ဟာလုံးတော်တရားနာပိတ္တပေါင်းတရောကောင်းတို့တဏှာဤဘိုးဘိုးလောက်အချင်းယုံပြီးတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနားယူခြင်းညို့ကြနှလုံးသွင်းမှတ်သားကြရအောင်ဒီကနေ့သာသနာတော်နှစ်2526ခုနှစ်ကိုဇာတိကိ ရန်ကုန်တိုင်းဒေသကြီးရန်ကုန်မြို့မယံကုန်မြို့နယ်သာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနစေဘူးတိရိဓမ္မပိမ္မာတော်ပေါ်မှာဆင်ရင်ကျင်းပကြတဲ့ပါရမီ၁၀ပါးမြတ်တရားဒေသနာဆင်ညာတိုင်တိုင်ဆင်ရင်ကျင်းပကြတဲ့ဓမ္မဒါနဓမ္မပူဇာတရားပွဲတွေမှာဒီကနေ့နောက်ဆုံးညဒေသပေါင်းတရောကောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနားယူကြည်ညိုခွင့်ရကြတယ်ဒီကနေ့နောက်ဆုံးညမှာတရားပွဲမှတည်လူရှင်များဖြစ်ကြတဲ့နှစ်ဖက်သောမိဘများကိုအမူထားပြီးတော့တကကြီးဦးသိန်းထွန်းဒီကနေ့တရားပွဲလူရှင်တွေကနှစ်ဖက်သောမိဘများကိုအမူထားပြီးတော့ ဒေါက်တာရဲထုတ်ဦးကလေးအထုကိုဆရာဝန်ကြီးတော်ချိုချိုထွန်းတာကြီးမောင်ရဲကျော်သူသမီးမယုမုံမုံဦးတာငယ်မောင်စီသူရဲထွန်းရွှေကန်ကိုစေးဆိုင်မိသားစုတဲ့ဒီမိသားစုတို့ရဲ့ဓမ္မဒါနကောင်းမှုကိုအကြောင်းပြုပြီးတော့ဒီကနေ့အလုံးသောတရားနာပိသက်ပေါင်းတော်ကောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ တရားဒေသနာတော်တို့ကိုနာယူကြည်ညိုခွင့်ရကြတယ်ဦးဇင်းတို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုဟောကြားခွင့်ရပါတယ်ဒီတော့ဒီကနေ့ညတရားတော်မြတ်ကိုနာယူကြည်ညိုကြဖို့ရောက်ရှိလာကြတဲ့အလုံးသောတရားနာပိသက်ပေါင်းတော်တို့ကိုဦးဇင်းတို့ဗတ္တရားဟောမှလည်းဆိုလို့ရှိရဲ့အလုံးသောတရားနာပိသက်ပေါင်းတော်တို့သိတာကြတဲ့အတိုင်းပါရမီ၁၀ပါးရှိတဲ့အနက်ကဒီကနေ့ ဆေကုမြောက်နောက်ဆုံးပါရမီတရားဖြစ်တဲ့ဥပေက္ခာပါရမီတို့ဒီကနေ့ညဥပေက္ခာပါရမီနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့အစုံအမတရားဒေသနာတော်တွေကိုနာယူကြည်ညိုကြည့်ကြရအောင်နော်ဒီတရားဒေသနာတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုရောမြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကို တိစေအားတရားလုံးစုံကိုတည်တော်မူမြင်တော်မူတဲ့ဗေညုတဉာဏ်ဒီဟောပညာကိုထိုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုရောမြတ်ကိုယုတိမြတ်လို့ရှိခိုးပူတော်ကြအောင်စို့အလုံးလက်အုပ်ချီမိုးပြီးတော့အာယုံပြုကြရအောင်ကရုဏာတိတလဟရယံပညာပေဇောတဝိယတမောဟဓမ္မ ကန္နရမရလောကကရုံဝန္တိတုကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယမဟာကရုဏာရောဖြင့်အေးမြသောစိတ်နှလုံးလဲရှိတော်မူဝါပေထသောပညာပေဇောတဝိယတမောဟဓမ္မအရဟတမတိဟုသောအယောင်အလင်းဖြင့်အဝိဇ္ဇာတိဟုသောအမိုက်မောင်းကိုဖယ်ခေါ်တော်မူပြီးထသောကန္နရမရလောကကရုံ လူနှံ့မြတ်တော်အနန္တတို့၏ကြောက်တီတန်တို့လေကရုပ်ပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူဝါပေထသောဂတိဝိမုဒ္ဒံဒေဝမနုဿာနိရယနှင့်ဘေဒတရိစာလာယရှိငါတန်သောဂတိတို့မှလည်းထိုသဖြင့်ကင်းလွတ်တော်မူပေထသော ဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်တာဗုဒ္ဓမြတ်ကဲ့သို့ဖြတ်သားထင်းနှင်းသိမြင်ပေတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညာပရမမမှုယုံနာနှစ်ဖြာဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဟိုနေဝနာမှာကာယဝစီမနောခြေသုံးဤတော်ဒပနာမဖြင့် တို့ကွာယောကျိုးလက်ဆောင်မောကရှိခိုးဥညုပါဤမြတ်စွာဘုရား
ပေက္ခပါရမီတရားတော်တဲ့စတင်ပြီးတော့နာယူကြည့်ညို့ကြရအောင်เนาะဘုရင်တို့ဒီဥပေက္ခပါရမီတရားကိုဘယ်ကနေစတင်ပြီးတော့ပြောခြင်းလဲဆိုတော့ဘုရားလောင်သူမေရာရှင်ယသိလူတွေနဲ့တည်းပူဇော်ထားတဲ့ပန်းပုံကြီးပေါ်မှာထိုင်ရင်းနဲ့ဟောဒီလောကကြီးမှာဘုရားအဖြစ်ကိုပြုတ်တဲ့တရားတွေဟာဘယ်လိုတရားတွေလဲလို့စူသန်းရှာဖွေတဲ့ပါရမီပဝိစီယဉာဏ်ဖြင့်ပါရမီတရားတွေကိုစူးစမ်းရှာဖွေတဲ့အခါမှာဦးဇင်းတို့ဒီကနေ့ည10ခုမြောက်ပါရမီကိုတွေ့ရမယ်ပေါ့နော်ဒီတော်မြတ်စွာဘုရားကမဟာဗုဒ္ဓဘာသာပါဠိတော်မှာသူအလောင်းတော်သူမြတ်ဘုရားတော်ကပါရမီတရားတွေကိုစူးစမ်းရှာဖွေခဲ့တဲ့အကြောင်းကိုဘယ်လိုဟောပြတာလဲဆိုတော့နာဟိတေဣတကာယေဝဗုဒ္ဓဓမ္မဘဝိတ္တိအညေပိဝိရှိနိတ္တာမိရေဓမာဘောဓိပါစနာတဲ့ဘုရားအဖြစ်ကိုပြုတတ်တဲ့တရားတွေဟာသောတော်ကတွေ့ရှိခဲ့တဲ့ဒါနသီလနိက္ခမပညာဝရိယခန္တီသစ္စာအဋ္ဌံမေတ္တာဆိုတဲ့ဒီတရား၉ပါးမျှတယ်မကပေဘူးနောက်ထပ်လည်းပဲရှိရလိမ့်ဦးမယ်ဆိုပြီးတော့ထပ်မံပြီးတော့စူသန်းရှာဖွေတယ်ဝိရှိနန္တောတတတခေတတ္တမဥပေက္ခပါရမီပုပ္ပကေဟိမဟေတိဟိအတိဝိတ္တနိတိဝိတ္တအဲ့ဒါလိုစူးစမ်းရှာဖွေတဲ့အခါမှာ10ခုမြောက်ဥပေက္ခပါရမီဆိုတာကိုတွေ့ရတယ်အဲ့ဒီဥပေက္ခပါရမီဆိုတဲ့တရားဟာလည်းပဲပုပ္ပကေဟိမဟေတိဟိအတိဝိတ္တနိတိဝိတ္တနဲ့ရှင်တော်ကဘုရားလောင်းသူတော်ကောင်းကြီးများအမြဲမပြတ်မိဝဲလစ်ကျက်အပ်တဲ့တရားတစ်မျိုးပါပဲတဲ့သူလည်းပဲအခုမှအသက်အစံထွင်ထားတဲ့တရားမဟုတ်ဘူးပေါ့ပုပ္ပကေဟိရှေးနိုင်ဖြစ်ကုန်သောမဟေတိဟိဘုရားလောင်းသူတော်ကောင်းတို့သည်အတိဝိတ္တနိတိဝိတ္တအမြဲမပြတ်မိဝဲသုံးသက်အပ်တဲ့နော်အမြဲမပြတ်မိဝဲလေ့ကျင့်အပ်တဲ့ဒါသူတော်ကောင်းတရားကြီးပေါ့အဲ့ဒါကိုဘုရားလောင်းသူတော်ကောင်းကြီးတွေ့တယ်အဲ့လိုတွေ့တဲ့အခါမှာအိမန္တံဓတ္တမန္တဝတဏ္ဏကတ္တဝသမာရိယအဲ့ဒီ10ခုမြောက်ဥပေက္ခပါရမီကိုသင်ဟာဆွဲဆွဲမြဲမြဲကျင့်ကြံကြိုကိုအားထုတ်မယ်ဆိုလို့ရှိရင်တံဘောတိန်ပါပုနေတတိတပ်ပင်ညုတဉဏ်ကိုရလို့ဖះရှင်စေဧကံဖြစ်လိမ့်မယ်လို့သူကသူအဲ့ဒါလို့ဆုံးမတယ်။အဲ့တော့ဒီနေရာမှာလည်းပဲပိဋကပေါင်းသူတော်ကောင်းတို့နေ့တိုင်းနေ့တိုင်းပါရမီတရားတွေကိုအခုနားလာတာ10ရက်ရှိပြီနော်။ပါရမီတရားတွေကိုဟောတိုင်းဟောတိုင်းပါရမီတစ်ပါးတစ်ပါးရဲ့နေ့တိုင်းကိုဘုရားလောင်းသူတော်ကောင်းကြီးပါရမီတရားကိုကျင့်သုံးဖို့သူကိုယ်သူဆုံးမတဲ့နေရာမှာဥပမာပေးပြီးတော့ဆုံးမတယ်ဆိုတဲ့အခန်းကနေစခဲ့တာကြီးပဲဟုတ်လားအခုလည်းပဲတခြားတခြားသောပါရမီတွေကိုကျင့်သုံးဖို့ဘုရားလောင်းဟာသူကိုယ်သူဆုံးမတဲ့နေရာမှာဥပမာပေးပြီးတော့ဆုံးမတယ်လို့အခုဒီဥပေက္ခပါရမီကိုကျင့်သုံးဖို့သူကိုယ်သူဆုံးမတဲ့နေရာမှာလည်းပဲဥပမာပေးပြီးတော့ဆုံးမတယ်အဲ့တော့ဥပေက္ခပါရမီအရာမှာမြတ်စွာဘုရားအလောင်းသူတော်ကောင်းကြီးပေးထားတဲ့ဥပမာကဘာလဲဆိုတော့ယထာပိပထဝီနာမနိခိတံအတုစိန်တုစိန်ဥပခတိဥဘောပိတိကောပန္နုနေယဝိစိတာတဲ့ဒီကထာလေးအဘိဓိကဘာလို့လဲဆိုတော့ယထာပိပထဝီနာမဥမာအဖြစ်ဟောဒီမဟာပထဝီမြေကြီးဆိုတာနိခိတံအတုစိန်တုစိန်သူ့ရဲ့ပုံမှာပြစ်ချလိုက်တဲ့စင်ကြယ်တဲ့အရာတွေကိုပဲဖြစ်ဖြစ်မစင်ကြယ်တဲ့အရာတွေကိုပဲဖြစ်ဖြစ်ဥပေက္ခတိဥဘောပေတိအဲ့ဒီနှစ်မျိုးစုံသောအရာတွေရဲ့ပုံမှာသူဟာလေးလျူရှုထားတယ်တဲ့ကောပါနုနေယဝိစိတာနော်ဒီစကားလုံးလေးတော့ဦးဇင်းကအရင်သဘောကျတယ်ကောပါနုနေယဝိစိတာမုံညင်ချစ်ချင်းกินပြီးတော့တဲ့မုံနေဆိုတာလည်းမရှိဘူးချစ်တယ်ဆိုတာလည်းမရှိဘူးချစ်ချင်းမုံညင်กินပြီးတော့သူ့ပုံမှာစင်ကြယ်တာတွေကိုပဲပြစ်ချပြစ်ချမစင်ကြယ်တာတွေကိုပဲပြစ်ချပြစ်ချဥဘောပေတိအဲ့ဒီနှစ်မျိုးစုံသောတရားတွေမှာဥပိ္ခတိသူဟာလေ့လျူရှုထားတယ်တဲ့ခန္တီမာတို့ကပေးခဲ့တဲ့ဥပမာနဲ့ဥပမာကတော့အတူတူပဲဒါပေမဲ့အသုံးအနှုန်းကမတူခန္တီမာကြတော့ဘယ်လိုပေးတာတော့ခန္တီကြတော့တပ်ပံတဟတိနိခိတ်ပံပြစ်ချလိုက်တဲ့အရာအလုံးကိုသူကတော့ခံယူလိုက်တယ်တဲ့သိခံတယ်သူကတော့လက်ခံနိုင်အောင်ကြိုးစားတော့သိခံတယ်ဆိုတာအခုပါကအဲ့ဒီခန္တီနဲ့ပူပြီးတော့နုညံ့သိမ့်မွေးတယ်လို့ဦးဇင်းကတော့ဆိုခြင်းတယ်ခွာကမလုပ်တာတော့လစ်လျူရှူလိုက်တာ
दिखा ने यारे अनेठा डी डाउ मयाम लाई फूलों ठे ना लिलियू शूटा लाई डा चिदे सुराले मशीहु मोने सुराले मशीहु चाइदे सुराले मशीहु मचाइफु सुराले मशीहु नित्ते सुराले मशीहु मनित्ते सुराले मशीहु ना म्यूजी हाथु बोमा चाला डे सिंचेरारी वेबसिप्शे में सिंचेरारी वेबसिप्शे ऐडी जारिया बोमा चिचे मोने के बिरो लिलियू शूटा दलोड़े ना तभी भी ना ठेवा डोंबी तभी ता ना अलोंग सुंदो यारिया बोमा देहा ले बे टूला बुडो तड़ा बवारे प्योरे तगा लेगा टूला बुडो तड़ा बवारे ना चेंगुएं शागे दो फोबल ले बे मैप्यू डिवेल ले बे मैप्यू अल्ले अल्ला माटे टे मम्मा नीना इमे सुलुशी इने हो ना उबे खाते आगो था बीरो उमा बीरा ना चेंगुएं शाले ना हो बड़ी बे निम्या ऑन ठे डारे ले जे निम्या निरे सुन दिशा लेगा ओबे ले मटवा बु डिवेल ले मटवा ले जे मिनी बु सुन दुआ ठोड़ो मानो ले जे नी ने मटवा चिदे सुराले मशीव मोले सुराले मशीव सुन नो दुआ ले जे नी ने सुरे डिवे म्यो सेना नहीं ने बो हो ला ते ठे वा डोंबी तू खा डोके तू ला बु डो तरा बवा ना ठीका चारे से गलोंगा जाने तथेवा टोंबी तुखा डोखे तथेवा ठो डूदाले टों तेंदी तुखा डोखे तुए चों लारे चंदा जिन दिया सिंह जिन दिया रे ये बोमा तू लाभ डो तरा बवा चिंगुएं शागे दो टट्टे मम्मा फोबे ले में दुआ डिबे ले में दुआ नो अल्ले अल्लमा नी ने ऑन चिंदों ने में सोये उबिका बारमी डंगन डवा तंबोडिंग पापुनी दिती देहा तबे जुदा न्यांगो यालो प्यासें से एक हम चले मेरे रवि दबों दरानो ढाली और उसेंगा ने नेलिशिम ब्याजी नहीं रहा होला सो तो आप बीरे उमा का बाबा नाम ले जाम शिव नो ये जी हाँ तू बोमा चला रे सिंचेरारी को वेब शिफ्शे में सिंचेरारी को वेब शिफ्शे नो अरे नम यूज़ उन्हों ये बोमा चिच्चे मोंगे के बीरो ले लियो शुद्ध लो को हाले वे बाबा मातू चों लाया रे चंदारे डियारी को वेब शिफ्शे सिंचेरे डियारी को वेब शिफ्शे हाँ को ले लियो शुआ में डियागा नम यू निजी का रोज सिंचेरा में सिंचेरा वो ले लियो शुरे को आप बागो ले लियो शुआ मारों शरो चंदा जिन सिंचे को ले लियो शुआ मा अधी जान यों जा रे नो ते ठेवा डोंबी तुखा डोकी चंदा जिन सिंचे जिन डियारी का वो मा जाऊं भी मैं जाऊं टू निजा रे जो निजा रे अरे टू ज बिलो तो बोटा हमार टूला बुडो तड़ा बवारे टूला बुडो चिंगुएं शागे तो तड़ा खाखा दें बवां पिये हमे हमे डां चिंगुएं शाले लो ताको वा निम्या ऑन्टा नहीं मामा निम्या उस लो जेनो तो वा चिंगुएं शागा हो बट वट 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 गोनो माँ होला अल्लुम यू मटवाजी वे ने निम्या म्या ठा नहीं मैं सु चौसा बीरो सिंबाया महावे उबेकारे ने पद्धत बीरो मेंगोंसरो प्याजी का ऐडी अनु टीपी नी रहे मा म्याजी अधेसी जी प्याटा रा ते चौहारे का ले कोई ऐसी ठे मा ना ले दलोलो ना मले दलोलो अरु ले शीरी रे होला अरु ना ले दलोलो ना मले दलोलो सुराओ को आप जो में चाहे प्योरे लोगा मा ना ले दलोलो ना मले दलोलो सुरा ना ठा� को ना ले मिठा रहा रो कुले जोड़े फू बहुला ये अरे उसी नो पीते बंद रहो नो उबे खाते याने पद्धत बिरो ठेके निया उसी नो भारी प्योर वो सिकुड़ डाले चोरो उबे खा अम्यो सा तो म्यो लम प्योर जी में बोनो बिरो अरे उबे खाते या नो ठारो मुझारे पकुरे ये जा नो उबे खाते या ठारे निया माटा गु ना बारहवीं डियारी ने पता बीरो जो अल्लाह अम्मिया सुरारी ले जो में पावाये निजे निनेरे चीने चीने ही मार दी बारहवीं डियारी को ठाइदेन दलो पावाये आऊं चंदों तो नहीं बो सुराओ ले बे उजिनो जो बामे हो ला ये अद उजिनो बेगा निसा जो मरों सुरो उबेका सुरा बाले सुराली का निसा बीरो ब्योजिया ना दि� काउंटर ने टूले लोबा में पिया हम काउंटर ने टूले वे टोडा में पिया तो का तीखा ना तनी आप से लोगे री नाले हम जो आये खाना ये शिया हम जो जा रहा हूँ तीखा ना हाँ ला उबे खा जरा तीखा ना मो बालों डर लिलियू शुरा
Tegu, Madwades, or the Bom, you Kajanjan, Jomishan, Jolu Yali Malamati, not Ubeka, dear. Hola, Rodinia, my Ubeka, so than a Panda Biro, you know. But I was on Bay Ubeka, Pyojin, also. Jama, we are a dear, Levare, Mambare, Ubeka, dear. Jama, we are a Ubeka, so our sub Joji. Kuri Ubeka, Barmi, so I live, Eddie, Jama, we are a Ubeka, Dema, a June, and a Mengos of Yer, Losom Pian. Hola. The Ubeka Sura, oh, the Garmato Unido today, not a little shujin, Jem Yam Cheno, Nale Taja Vida. The Ubeka never the Bureau to Kyo, the Chua, Ubeka, Lupio, Mabio, Ubjika, Ubjika, Lupio Jarashi, Naja Raji, who was singing Machanda the Aji. Now Ubjika, Bibjika, Sura, Mian Tru, a Tobi, or say Yak the Lama Thiel. Arajan, other Lumian, Pio the Lalo, using out of Sinaji. Now Bibjika, don't know Nenyama, the Cho. No. To Ubika, do like be Temedodo, Dugo Gong Gong, Susu Bam, Jodo, so they don't know me, don't know ya. Ubika, Mufuno, Barado, Ubika, Hoyala, eh, Adab Jamawi, Ada Ubika, Sura, Bahale, Sura. Chanda, the Tatawari, who were to do, say the Tatari, who were to do, Daria, Ganga, a Judiari, be, Sure, Mankane, a Miene. Chanda, the Signori, Chanda, the Tatawari, upon my leve, no? Toda dia ne matung loya. Hola, a senior tatuari abomaleve, toda dia ne matung loya. Chana de tatuari abomaleve, loa dia ne matung loya. No, a lay a letter nina. Kudagaramato dihaliga, yensa biro, nale chide nebo. Yagabsi and Luria, go winja ma chide. Tatuari ne pot the biro, two the yen tatuari de male, Luari ne pot the biro, a yan tung lo jarebo. Do the chair. Go when you might see below Ludi, below that door in a part of the bureau, don't know Jalas or all. Go cheer at a pokuri, go moya at a pokuri in a part of the bureau, a GJ, don't know Jalla. Go cheer at a go moya at a pokuri in a part of the bureau, below don't know Daro, Suyavazo. Go chimian no re pogo, Chenyan Dada, same GV, Shinivi, Suya. Citema, Lupito. One ta mune, don't load it. Go chimian no re Lucian Navy, Dokayan Navy, Suya, and Papito. One name, moon name, don't look there. Chanda, who senior moon name, don't look there, Luleve, so night there. Cochita Luchana, Gule Chana, Cochita Lucien, Gule Sierre. Cochita Luchana, you go one dare, Cochita Lucien, you go one nade, Tavalonero. Don't look near that Ubecatico, may out deo. And Lubeco Mona Ludin, but the Vito Leve, don't look at them, Shula. Now go Mona Luchana, Navy, Shamlonero. One nade. How the Mola, I mind ya. One day, no good moon, Lu, same genius, or sit him out, Kandara, a shatter machine. Signere. Good moon, Lu Chanani, and Lu Pierre, good moon, Lu, sing every show, one die. That's if we have eight damn shiula. No good moon, Lu, sing every show, one die, sitele, chandare, dale valoda. Don't look down. I don't got a motto, you know, but when you're longer, go and Nisa, you're not the one in the pot of the bureau. Don't look moody, GJ, see. Eddie don't know Mugo, Machia, Jodayame. Eddie don't know Machia, Lele Lilu Shure, Ubeka de Asura. Pay the Baba Diago, I own you beat up Sierra, don't show up. Gangaya Jogo, send us singing absent, Sierra. Not Chita Ludi Webshi, Mona Ludi Webshi, Badu Webshi. Gauna Lodayan or Chana Jamabe. Magauna Lodayan or Sierra Jamabe. Eddie Ludi, Sierra Chanda, Mabama, Wenswalu, Miau, Dudu Lutare, Gandia, Aloso, Ajuya Lago, Dru, Kanzajara, Tata Bawa Diaji. Dudu, the Garamoto Unidu, Eddie Tia, Madui Hodamola. Tajam Jama, we are the Ubika Suraga, Eddie Gandiago, a chiga, Sotwemia, Jungi, Moon, Nale, Moon, Senna, Senior, Moon, Dimian Nale, Bido, Lilu Shunaida. Nale, Moon, and Lilu Shurano, Bama Nama Levene. Moha Diana Lilu Shura, Moho, the Bob Nale, who a pine, Lilu Shunida, Kain, the Du Chanare, Tugana Lodalo Chanarabe, Signere, Tu Moda Lodalo, Signerabe, Tapia down, the Garamaro Ujino Tikisa with John Lelu, Mia, Chana on Lotare, John Diari, Chana Jamabe, Bong Bong Chichi, Signere, John Diari Lotaye, Signere Jamabe, Dago Nale, Monsieur. Do Chanda, that Sinje, Kuma Bama, don't lose your jump. Monsieur, Hola, Tajam be the bond to the gondo. Jamawi had a Ubika, so that Balelo Melo she em. Edro Ganga ye a jewel, Timian Nale Biro. Go ye say Tema, oh, through Chanda, the Pisces, Sien, the Pisces, Mabama,
เนาะลุลุไม่ยาบาล่ะสุดาก็มะมังกังกังน้าเลยปี้တော့เลี้ยหลูชุနိုင်เนี่ยตะบอกก็บ่ลุขอတော့ပြမဝေဟာရဥပေခာတကကံကံရဲ့အကျိုးကိုတိမြင်နားလဲတဲ့ညာရှင်ကျက်မှာမြင်မာမလွယ်လွယ်ကိုကိုဖြစ်နိုင်တာတတ်တော်ရတိုင်းတတ်တော်ရတိုင်းကိုလုတ်ထားတဲ့အလုံးနဲ့တန်တဲ့အကျိုးရလက်ကိုရရှိနေခြင်းများသာဖြစ်တယ်ဘာမှကိုကကြားတဲ့ကဝင်ဝန်းနေနေစရာအကြောင်းလည်းမရှိဘူးဝန်တာနေစရာအကြောင်းလည်းမရှိဘူး
tu lo jang si lo cian na jah la, hodam mula. Naku cide luri sini nulu le tu iwan le menine, tu lo lepas sini dia jang dia lelu dah lo sini la. Taku guga sa agdi laisa lo pilih la, naku aci emong wo mudi biro kanza jadi ku pilih sini la, hodam mula. Tajang aci emong wo mudi biro kanza ji mesu no. Nah, lawar di, dolar di, wanamu, wanemu, cendamu, siemu ini, kau ya buaga, nyai mama ho, ubeka, mesinai, hula. Aman dia asure, kangkang ya ajo sura, kau nale, muneh dale, kau ya buaga, kau ya sida, kau dinye oh, kau jozaya ma, hula mula. Dapa aku belarau, ubeka, cemawihara, ubeka, hula. Nada ujinu pida bantu dengan ubeka demiu, ujinu tabiru biojiu me, nada biojiu me ubeka ga. Abulun nama dia mana mesti wow, ada kah balai sura. Kau cina orang lude poco, kau si orang lude poco dia bawa. Cici mungkin kembiro, lelu sunai ne ubi kahu biasa. Tegara maru ujinu ya bawa ma. Kau cina orang, kau cici jadi menu jadi poco dia semua si dia luja ram siula. Kau si orang sembilan, kau mondi jadi, no kau tu bom jadi jadi poco dia. Lujah dah, apa masih hula? Si, no, kau ye buat ma, no, kau kau cijar de, kau kau mungyar de, kau kau de, si de. Dah galave, lemak kandung miao, kau galave, tu miao kau cijar mungyar de, sudah masih hula. Cijar de leyo, mung mung de leyo, kau galave lujah de, li, hula, malu hula, lujah de. Ada kau ye buat ma, ada lo, cijar mungyar de hari ni, kau ye ajo siang, kau ye ajo meri siang, lujah de jar de, kau kau de, si de. Eri kau kau de ye buat ma. Kuwa cichin mongyin diya ne piyan biro matung piyan me ne leh la li lu shu nai mo lo le. Cichin mongyin ke mo lo le bo. Miyata piyan di gara maru ujindu chicha re shura pa le shura. Kuye kong kwe ko lo be lo. Kuye kong on lo be lo. Hada mo la. Truwa kuye po ma chanda mu go pshisi lo. Kuwa tu go chilai ta. Mong le shura pa lo mong na dong shura. Kuye so on lo lo. Kuye siye on lo lo. Kuye ma kong on lo lo. Mong na. Dari ni ama ujian dulu ngeli dia tu senada dia dah ujian ngah abio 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 ramu bau tu cu cedeh sura oh la la lo ceda bolu tu cu abio jalan sih. Ada le di dia ma jumwe melu ujian tenle. Ada la le sura gua cianda tuhan sih dia. Ada jamu lo cilai dah sura ma bau la. Senaji. No jauh cilai dah sura ya gua nenek ro senya tuhan sih dia. Ada ma cedeh sura day biro sih malah. Tak alam ajam yang sana, aboh yang sana, cecah monyet itu jual. Dalam luri cecah monyet ni, bapak lupa cecah lah, rong solusian. Yang tu apa sih? Kau ye ada aku, bapak biu biru cecah lah. No kau kau onlu belai de, cina onlu belai de so yang dah cecah apa? Kau makau onlu de, kau sih onlu de so no dah balai. Mau na we jibu yang ada di dalam mula. Dah alam lekannya, no. Ada adum yo kau ye boma, nampu nasa kau ni jadi, bawa jin ye boma, kau cecah monyet kem biru. Nah ubi khatia ni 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 oh cuaca ya me dah boleh be dah jai biasa biasa dah don dah me no kuri dia malah be kena ronga jauh dah leli niji boh masin jira be caca masin jira be caca niji garo cichin bongjian kembiro lili shoot dah leh deh, hula, itu lu betat dua hari aku ya boh ma kongju dia gua be sanya sanya, no ma kongju dia gua be sanya sanya mianu muri gua be piu piu mati me mian muri gua be piu piu Koha, eri, namun nasa kue ni dia tak doa dia bapa. Namun nasa matung biasa ni, namun nasa serabah. Cecah bunyi yang gopio lah, no. Namun nasa matung biasa ni, ko bapa kau ni luya bapa le dahwe. Makau ni luya bapa le dahwe. Tuni suan tung biasa ni mesuai. Ada cecah bunyi kene, ubi khati yang sedeo. Hodam mula. Nau tap tap jom ubi khaga. Ada de popi jolin melu ujian sujen de. Ada bima jom. Ko jom ni lah, namun sih no. Sodok jom raga. Kau bawa macam siri luri ni pada biru turu cianda jalu turu senya jalu kau matung luya turu ya kandai hari kau senda biru no alai la ubeka apa sih aw cuzara apa mau wihara ubeka
ခုပြောတာကကိုယ့်အပေါ်မှာကောင်းကြတဲ့ဆိုးကြတဲ့ပုံကူတွေရဲ့ပုံမှာကိုကချစ်ချင်းမုန်းကြီးနဲ့မတုံ့ပြန်မိအောင်နော်ရင့်ကျက်တဲ့အနေအထားနဲ့ကိုယ်ကိုမြင်လို့တဲ့လူပဲဖြစ်ဖြစ်ကိုယ့်ကိုမထင်မဲ့မြင်ပြတဲ့လူပဲဖြစ်ဖြစ်တူညီတဲ့သဘောထားကိုထားနိုင်အောင်ကြိုးစားလာလွယ်တော့မလွယ်ဘူးလို့ဆိုရမယ်နော်ဒါမလွယ်ပါဘူးဟုတ်လားမလွယ်လို့လည်းပဲအဖြစ်နေကြတာပေါ့ချစ်ချင်းမုန်းကြီးနေနေပဲတခါတမတို့အရှင်တို့တွေကနေနေကြတာဟုတ်တယ်မို့လားဒါကြောင့်ဒီချစ်ချင်းမုန်းကြီးရဲ့ဝဲထဲမှာပဲတခါတမတို့အရှင်တို့တွေကလဲနေကြတာပေါ့ချစ်ချင်းမုန်းကြီးရဲ့နေကမလွတ်တဲ့အတွက်ကြောင့်ချစ်ချင်းမုန်းကြီးရဲ့နှိမ့်ဆက်တာကိုလည်းခံကြရတာပေါ့တကယ်စဉ်းစားကြည့်မယ်ဆိုရင်ချစ်ချင်းမုန်းကြီးဆိုတာကအပြစ်တွေအများကြီးရှိတာပဲကွာကိုပေါ်ကောင်းလို့ချစ်လို့သာချစ်လိုက်တာကိုပေါ်မကောင်းလို့မုန်းလို့သာမုန်းလိုက်တာအဲ့ဒီချစ်တယ်မုန်းတယ်ဆိုတဲ့ကိစ္စကိုကိုမသက်သာစေဘူးကိုကိုဆင်းရဲစေတယ်တကယ်တကယ်ကဒါကြောင့်မြတ်စွာဘုရားဟောထားတဲ့ဒေသနာလေးတစ်ခုရှိတယ်မာပိယေဟိတမာကိစ္စီအပိယေဟိကုဒါစနံနော်မာပိယေဟိတမာကိစ္စီတဲ့ချစ်တဲ့လူတွေနဲ့လည်းမပေါင်းနဲ့တဲ့အပိယေဟိကုဒါစနံမုန်းတဲ့လူတွေကတော့တခဏလေးတောင်မပေါင်းနဲ့တဲ့သူတို့ဝိသေသနာပါပါလားဟုတ်လားမုန်းတဲ့လူတွေပါတယ်တော့တခဏလေးတောင်မပေါင်းနဲ့တဲ့မုန်းနော်မုန်းတဲ့လူဩဘာပြုလို့လဲတဲ့အောက်မှာအကြောင်းပြတယ်မပိယေဟိတမကိစီအပိယေကုဒါစနပိယာနအတ္တတဏ္ဍုက္ခအပိယာနေသတ္တတဏ္ဍနပိယာနအတ္တတဏ္ဍုက္ခပိယာနချစ်ခင်နှစ်သက်တဲ့ပုံကိုယ်တွေကိုအတ္တတဏ္ဍမမြင်ရခြင်းဒီဒုက္ခဆင်းရဲတဲ့ချစ်တဲ့လူနဲ့မပေါင်းနဲ့ဆိုတာအဲ့ဒါကြောင့်ပြောတာတဲ့တချင်ကြရဲ့သူ့ကိုအကြောင်းမျိုးကြောင့်မတွေ့ရဘူးမြင်ရအောင်ဆိုကိုအကြီးကြီးခံစားရလိမ့်မယ်ဆင်းရဲလိမ့်မယ်တဲ့ဒါကြောင့်ချစ်တဲ့လူနဲ့မပေါင်းနဲ့မချစ်တဲ့လူနဲ့မပေါင်းနဲ့ဘာလို့ပြောရတာတော့ဆိုတော့ပိယာနေအပိယာနေသတ္တတဏ္ဍမုန်းတဲ့ပုံကိုယ်ကိုမြင်ရဟာလေမြင်ရတာဟာလည်းပဲဆင်းရဲတယ်တဲ့နော်ချစ်တဲ့လူကိုမမြင်ရတာဆင်းရဲတယ်လို့မုန်းတဲ့လူကိုမြင်ရတာလည်းဆင်းရဲတယ်ဒါကြောင့်မြတ်စွာဘုရားချစ်ချင်းကိုလည်းချစ်တဲ့လူနဲ့လည်းမပေါင်းနဲ့မုန်းတဲ့လူနဲ့လည်းပေါင်းနဲ့လို့အဲ့လိုပြောတာဟုတ်လားတတ္တမပိယနကိရာထပိယပါယောဟိပပကောဂန္ဓာတေတနဝိဇန္တိယေတနတိပိယပိယံဆက်ပြီးတော့ဟောတဲ့ဂါထာလေးနောက်ဦးဇင်းတို့တရားလေးတစ်ပုဒ်ဟောတာတချို့နာဘူးအောင်နာဘူးပါလိမ့်မယ်ချစ်ချင်းမုန်ချင်းလွတ်မြောက်ချင်းဆိုတဲ့တရားလေးတစ်ပုဒ်ရှိတယ်။အဲဒီကထာလေးတွေကိုခြေခံပြီးတော့ဟောတာတာပါ။ဟုတ်လား။အဲ့ဒီမှာဘာပြောတာလဲဆိုတော့နော်ချစ်ချင်းကိုမပြုတ်ရဘူး။ဘာဖြစ်လို့တုံးဆိုလို့ရှိရင်နဲ့နောက်ချစ်ချင်းကိုပြုတ်တဲ့ပုဂ္ဂိုလ်ဟာချစ်ချင်းကြောင့်စိုးရိမ်မှုတွေနော်ပူလောင်မှုတွေဆင်းရဲမှုတွေဆိုတာကိုသိကြဖို့ရပါနောက်တတ္တမပိယနာကိရာထပိယပါယောဟိပပကောချစ်တဲ့လူတွေနဲ့ကြွေကွင်းရတယ်ဆိုတာစိတ်ထဲမှာအလွန်ဆင်းရဲတယ်ရုံမှားတယ်ကိုယ်စိတ်ထဲမှာမကောင်းတဲ့စိတ်တွေဖြစ်ရတယ်ပေါ့ပိယပါယောဟိပပကောဂန္ဓာတေတနာဝိဇန္တိယေတနတိပိယပိယနော်အလွန်အသိဉာဏ်ကြီးတဲ့ပုဂ္ဂိုလ်တယောက်ရဲ့တဏ္ဍာမှာချစ်ချင်းဆိုတာလည်းမရှိဘူးမုန်းချင်းဆိုတာလည်းမရှိဘူးတဲ့ဒါဆိုရင်အဲ့ဒီရဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဘာအနှောင်ဖွဲ့မှမရှိဘူးတဲ့ဂန္ဓာတေတနာဝိဇန္တိယေတနတိပိယပိယပုဂ္ဂိုလ်တူတယောက်မှာချစ်ချင်းမုန်းချင်းဆိုတာမရှိရင်သူ့မှာဘာအနှောင်ဖွဲ့မှမရှိဘူးတဲ့အခုတရားဓမ္မတို့ဦးကြီးတို့တွေနောက်ဆန်တည်တင်းနဲ့နေရတယ်ဆိုတာအဲ့ဒီချစ်တဲ့လူတွေမုန်းတဲ့လူတွေရှိလို့နောက်ဆန်တည်တင်းနဲ့နေရတာချစ်တဲ့လူတွေရှိလို့နောက်ဆန်တင်းတာတော့ဟုတ်ပါပြီဦးစင်းရေမုန်းတဲ့လူတွေရှိလို့နောက်ဆန်တင်းရတယ်ဆိုတာဘယ်လိုလဲလို့မမေးရင်ပိုးတောင်တင်းသေးတယ်တစ်ခါတည်းလေဟုတ်လားနောက်မုန်းတဲ့လူတွေရှိနေရင်လည်းမတင်းဘူးလားတင်းတော့သူတို့အကြောင်းကောင်းတဲ့ထည့်ပြီးတော့ဘယ်လိုများလှုပ်လဲမလို့များတုံ့ပြန်လဲရမလဲတစ်ခါလေးမကြည့်မလဲတွေးပြီးတော့မအီမလဲခံစားရတာဒီအများကြီးမရှိဘူးလားရှိတယ်ဟုတ်လားဒါကြောင့်ပေးတဲ့ပေါင်းတော်တို့ကိုယ့်ပုံမှာကောင်းတဲ့လူပဲဖြစ်ဖြစ်ကိုယ့်ပုံမှာဆိုးတဲ့လူပဲဖြစ်ဖြစ်တမယိုးကြတုံ့ပြန်မယ်ဆိုရင်တော့ကောင်းတဲ့လူကိုချစ်ချင်းနဲ့တုံ့ပြန်မယ်မကောင်းတဲ့လူကိုမုန်းခြင်းနဲ့တုံ့ပြန်မယ်အဲ့လိုတမယိုးကြတုံ့ပြန်ရင်တော့အဲ့ဒါချစ်ချင်းကြောင့်ဒုက္ခရောက်မယ်မုန်းခြင်းကြောင့်ဒုက္ခရောက်မယ်ဒါကိုနားလည်ပြီးတော့ကိုယ့်ပုံကောင်းကောင်းမကောင်းကောင်းနှစ်မျိုးနှစ်စားမတုံ့ပြန်မယ်နဲ့တမျိုးတည်းဘယ်လိုလဲတမျိုးတည်းဆိုတာဥပေက္ခာနော်လေးလေးရှုရမယ်အဲ့လိုလေးလေးရှုပြီးတော့တုံ့ပြန်နိုင်မယ်ဆိုလို့ရှိရင်အရင်တတရာရမယ်အဲ့လိုလေးလူရှုပြီးတော့မတုံ့ပြန်နိုင်ဘူးချစ်စရာကောင်းရင်တော့ချစ်လိုက်မှာပဲကွယ်မုန်းစရာကောင်းရင်တော့မုန်းလိုက်မှာပဲကွယ်ဆိုရင်တော့အဲ့ဒီချစ်ချင်းမုန်းကြီးရဲ့နှိမ့်ဆက်တာကိုခံမှာပဲနောက်ဦးဇင်းတို့ပြောနေကြပုံမြင်လေးတော့ရှိတယ်တချို့လည်းပဲကြားဖို့ပြီးသားဖြစ်မယ်ထင်ပါတယ်ဒါပေမဲ့အကြောင်းဆုံနေတော့ပြောကြည့်လိုက်ဦးမယ်ဟုတ်လားနော်ဆရာကြီးနန္ဒသိမ့်သန်ရေးထားတဲ့စာအုပ်ထဲမှာပါတယ်ပဲစာအုပ်လည်းတော့မှတ်မိတော့အဲ့မှာဘာပြောထားတယ်ဆိုတော့တခါကရှင့်နေနပင်လေကန်းဆက်ကအုံမင်နေပုံမှာနေကြတာရှိတယ်လို့ဆိုတယ်။အဲ့ဒါလိုပဲအုံမင်တပုံမှာရှင်ပုံနဲ့ရှင်မအတူတူနေကြတာပေါ့။အဲ့ဒါတနေ့တော့ရှင်မလေးကပင်လေရေဖက်နော်အကောင်ပလောင်လေးတွေရှာရင်ဖွေရင်သွားရင်နဲ့ပင်လေရေလှမ်းကြီးတစ်ခုကရုတ်တရက်ဝုန်းဆိုရောက်လာပြီးတော့သူ့ကိုဆွဲခေါ်သွားပြီးတော့အဲ့ဒါပင်လေထဲမှာနစ်ပြီးတော့ပါသွားရောဘယောက်တော့မသိဘူး။အဲ့ဒါကိုရှင်ပုံက
तू ये शिमाली मिशिरो लाइशा रो चिया काउपिरो लाइशा रो मेले रे सेंदो रे चिया रा तू यारे प्यांटे ला रे चिया मैं तू यारो तीजा बाबे गाये शिमाली आहोरी मेले जी रे माशिरे लड़ी शिमाले को चिके म्यानूरे सही ने तू अजीजे निया के देव अरे तू ये शिमाले को प्यांपिरो तू या म्या अरे पेले जीरी रे मा शिमाले का सी निरा सुरो ठीक पेले जीरी था मैं सी के बूझो है ना आंगा शिमाले को तेजा बाप जान तू यहाँ मावे हो ताजा शिमाले को तू यहाँ बो अड़ हरे पेले जीरी अकों लोगों का खान तो अनलोग वाले में अलो शिमाले रे अरे ने बालो ले सुरो सिंगले या पेले रे वो कनाली से बीरो बीएम बिने रे से मिले वो ठोसे बीएम बोपियां डे ससससससो खा रे अलोडे चीज़ें जिने चिमोमियां स्वालों ने रो चारो रीकां मासाओं ने रे कंसाओं ने का मने ना है ऐलाने कुटिंग बिया बिरो मिले रे हाँ शिनले में भालो डालो अलो मिले कर रे शिनले का चौसे माले होरी बिने रे माशीरे ताजां चौसे माले को चौपियां मैं अदे बाउम्यां स्वादा तेलो दा त्वाले में टीपी ने ये घर रखा था जाचाऊं मिशियो ऐसा ने कंसाऊं ना का ओ लोने तना रहने लोलो आम लोनो सेना रो ओ सिंगली मैं आ दा मैं ये शिमाले वो ना अम्मी मुरे टंटा मुरे ने जीजे तो खाया उड़ेरा ठगेर के सुई मैं ये शिमाले का होरी ना तमोड़े आजाऊं ना मिनी ये ना मिवियाली पिशे बिरो मैं ลูกบอกได้ขนาดนี้ว่าสิ่งมาเสียงเสียงบุรีอะไม่ยอมมาอู้เลยทับเส้นไหนนักกีฬาเสียงมาเลยอะตัวลมยันนู่นเลยบอกลูกบอกได้ขนาดนี้ว่าการส่งนักกายไม่ยอมลงเสียงไม่ว่างานนักเรียนหาวิญญาณในอมพยาไม่ช่วยบอกนักเสียงมาเลยอะเสียงบุรีอะสอดรู้ว่าชิมยันนู่นนี่เรื่องสุดเนี่ยมามองดียอนชามุรีอจีเจวันยาวลาเลยต่อชาวเบียงเลนตัวนั้นเนาะเด็กๆเกิดชิชินเนี่ยมองยันเนี่ยก็ติดมือวิบุลุเส้นเทนนะนักฮุบเสียงไรตัวนั้นมองยันเพี้ยตัวละเขาเดินมา
မျိုးမဖြစ်တဲ့တကယ်တမ်းကကိုယ့်ဘောမှာသူတို့ချစ်ကြတယ်မုန်းကြတယ်ဆိုတော့သူတို့ရဲ့စိတ်ခံစားချက်ပဲလေသူတို့စိတ်တိုင်းကြရင်ချစ်တာပဲသူတို့စိတ်တိုင်းမကြရင်မုန်းတာကိုင်ကိုဘာကသူများကိုချစ်တယ်မုန်းတယ်ဆိုတော့ပါတော့ကိုယ့်စိတ်တိုင်းကြရင်ချစ်တာပဲကိုယ့်စိတ်တိုင်းမကြရင်မုန်းတာပဲပြောချင်တာကတကယ်ချစ်เสียကောင်းတော့ချစ်တယ်ဆိုတာထက်ချစ်ချင်လို့ချစ်တာတကယ်မုန်းเสียကောင်းတော့မုန်းတယ်ဆိုတာတဲ့မုန်းချင်လို့မုန်းတာမုန်းချင်လို့မုန်းတာဆိုတော့စိတ်တိုင်းမကြလို့ပေါ့စိတ်တိုင်းကြเสียအလွန်ကောင်းပါလေခင်ဗျာစိတ်တိုင်းမကြရင်လည်းမုန်းကြတာပဲစိတ်တိုင်းမကြเสียအလွန်ကောင်းပါလေခင်ဗျာစိတ်တိုင်းကြနေလည်းချစ်နေကြတာကဲဘယ်နဲ့လို့ဒီလောက်ကပေါက်တီကပေါက်ချာဆန်းတဲ့ချစ်ချင်းမုန်းချင်းကိုဘယ်နဲ့ကြောင့်လူတွေကအကြီးအကျယ်เนาะအခိုင်အမာလုပ်ပြီးတော့เนาะနေကြတယ်လေဆိုတာစဉ်းစားတယ်မကောင်းဘူးလားเนาะချစ်เสียကောင်းလို့ချစ်နေတာလည်းရှိပါလေမုန်းเสียကောင်းလို့မုန်းနေတာလည်းရှိတယ်တချို့ချစ်เสียကောင်းရင်လည်းမုန်းနေတာရှိတယ်မုန်းเสียကောင်းရင်လည်းချစ်နေတာလည်းရှိတယ်ဘုဇုပေါ်မှာမူတည်တော့ဆိုတော့ဒီကတော့ကိုယ်ပေါ်မှာမူတည်နေတာဟုတ်လားခုဒီရှင်လေးပါဖြစ်နေပြီတော့မုန်းသွားတော့စောစောတုန်းကတော့ပင်လေရေတွေကိုဘာလို့တောင်ခတ်ပြစ်မလောက်အောင်ကသူ့ရဲ့ချစ်ချင်းကအကြီးအကျယ်ဖြစ်နေတာအခုတော့ဘလို့ဖြစ်တော့တော်တော်ကိုမုန်းသွားတယ်မုန်းသွားတော့လည်းဘာလုပ်မယ်ထင်လားနောက်ချစ်ချင်းကြောင့်ဖြစ်တဲ့ဆင်းရဲမှုကသာမတတ်မတာဖြစ်တာမဟုတ်ဘူးမုန်းချင်းကြောင့်ဖြစ်တဲ့ဆင်းရဲမှုကလည်းမတတ်မတာပဲဆက်ပြီးတော့နားထောင်ကြည့်အဲ့ဒါလို့လည်းမြင်လဲရတော့အကြီးအကျယ်သူပေါက်ကွဲတယ်ကြည်စမ်းတစ္ဆာမဲ့တယ်ပေါ့လေဟုတ်လားအဲ့ဒါနဲ့ဘာလုပ်တော့ဆိုပြီးတော့ဟိုတဲတောင်ပြင်လေးတွေပေါ်သွားပြီးတော့သူ့ရဲ့လက်ကလေးသေးသေးလေးနှစ်ဖက်နဲ့တဲရောကုတ်လာကုတ်လာပြီးတော့ပင်လယ်ထဲပြစ်ချဟုတ်လားပြန်တက်လာပြီးတော့တဲကိုလက်နဲ့ကုတ်ပင်လယ်ထဲပြစ်ချခေါက်တော့ခေါက်ပြန်ချရတယ်အဲ့ဒါနဲ့ပင်လယ်ကန်းဆောင်တက်ကအရှင်လေးမင်းဘလို့ဖြစ်ရပြန်တာတော့ဘလို့ဖြစ်ရပြန်တာတော့မေးတဲ့ခါကျတော့ရှင်လေးကသူတို့ကိုမမြင်ချင်ဘူးတဲ့ဟုတ်လားဒါကြောင့်သူတို့ကိုမမြင်အောင်သူတို့အမိပြုတ်နေတဲ့ဒီပင်လယ်ရေတွေကိုခန့်တော့အောင်သူဖုတ်ပြလိုက်မယ်နောက်ပင်လေကြီးကိုဗာနဲ့ဖုံးမှာတဲ့ရင်နဲ့ဖုံးရ။ဩပုံမြင်ဆိုတာကတော့ပုံမြင်ပေါ့နော်။တကယ်တော့မဖြစ်နိုင်ဘူးပေါ့။သို့တော်လည်းပဲဒီတဲကစဉ်းစားစရာတွေတွေးစရာတွေအများကြီးရှိနေတာတော့အမှန်ပဲ
ဘာစင်းသားကြည်တဲ့နှုံဘာအမြင်ကိုရတဲ့နှုံချက်ချင်းကြောင့်ဖြစ်ရတဲ့ဆင်းရဲကလည်းကြီးမာတယ်မုံချင်းကြောင့်ဖြစ်ရတဲ့ဆင်းရဲကလည်းကြီးမာတယ်ဆိုတာဒါကိုအဓိကကနားလည်မှုနားလည်မှုရှိဖို့ဒါပဲနောက်ချင်းကြောင့်လည်းမတတဟာမုံချင်းကြောင့်လည်းမတတဟာအချင်းနဲ့အမုံတွေတတ်တော်ဟာကိုတမျိုးစီနှိမ့်ဆက်နိုင်နေရဆိုတာကိုသဘောပေါက်ကြဟုတ်လားချင်းလည်းချင်းလုံးဖို့ဒုက္ခရောက်ရတယ် မုံရင်လည်းမုံလို့မို့ဒုက္ခရောက်တယ်ဒါကြောင့်ဘေးသာပေါင်းတော်တော်တို့ကိုယ့်ဘောကောင်းတာတွေပဲလုပ်လို့မကောင်းတာတွေပဲလုပ်လို့တူညီစွာထားတဲ့စိတ်ကိုမွေးနိုင်မယ်ဆိုရင်ကိုဟာအရန်အကြီးအသေးမြင်မာတဲ့လူတယောက်အနေထားကိုမရောက်နိုင်ဘူးလားရောက်နိုင်တယ်ဒီနေရာမှာဦးဇင်းတို့အလွန်အားကြားစရာကောင်းတဲ့နော်ဇတ်တော်တပုတ်ရှိတယ်ဒါကဒကာမတို့ဦးဇင်းတို့ဒီလိုမျိုးဖြစ်အောင်လိုက်ပြီးတော့ကျင့်ရမယ
ဒီလိုမျိုးတောင်လောက်သွားကြတာဆိုတဲ့အတွေ့အကြုံနဲ့ကိုယ်လည်းပဲကိုယ့်ဘောကောင်းတဲ့လူပဲဖြစ်ဖြစ်မကောင်းတဲ့လူကိုပဲဖြစ်ဖြစ်တူညီတဲ့စိတ်တွေထားနိုင်အောင်ကြိုးစားခြင်းစိတ်ပေါက်လာမယ်ဆိုရင်ဒါအခုဆက်ပြောမယ်အကြောင်းအရာလေးကိုနားထောင်အောင်ကျွန်းတက်တယ်ပေါ့နောက်ဦးဇင်းတို့ရှိရပြီတကဒါကမှာဘုရားလောင်းတူတော်ကောင်းကြီးတချင်တုန်းကအောဇရာကောင်းလောက်အောင်ကျင့်သုံးခဲ့တဲ့ဖြ
Mibari kwenon desa yau tua bi shiro di enyi ma ocho biro tu nila rebo. Lomma lebe nyem jenya chetan de boku pshede dwe jau. Di bawa di kana di loka ya jangu tu mama gangang ti de na le de. Atu di pshendo, ma di miye mu ne ni shen ni de loka ye ta ya bo ya me shi wong tu gong gong na le de bo. Ada ne tu ye si de ma, a miye da da di go son biro, shi di yan piu biro, miye de a jengu jen tu mo be si mwan za le. Ada ne tu a miye da shen da le ngaro. Tadi aku sungkan biru tua rame, tidak itu senarai. Nau datu belu si ku bola orang sura. Naga dari di laut cici ada si jenis ku sung biru. Di laut kau ne elu tua biru lu mesuhe. Luria ngau ajan tenji biru, ajan tempo tan biru, ajan kau ne lu tenja lime, puja lime, pada jalime. Ngan nama di le ajan ji tua lime. Ada solusi, ada ni tahu ngam caihu dia. Hola, ada ne balu dong sura. Ari biasa usaha itu, di dalam biasa kita, biasa kita beli. Jadi lewu mewah, jadi wujud. Dari biasa beli, mian dah jengu jeni le lusur. Tu mian atenji leza masuk lule, hula. Balu le sura. Di dalam wujud tekuk kuna tua tua le. Macam kan lima tu ye jiwa jaga balu sura. Ngah hari bawa hari loga mac tu jom ya le. Kau su mian mian do logran dia juga. Biar dah dati mian ngah kan ayi sim le. Tahu ngah senji jene. Kau ni logran ini ni betul betul, macam kau ni logran ini betul betul. Eri betul jauh ni ada, cina jauh dekoh. Tapi nanti ni macam, ngah ni macam orang taji me. Eri cengu ngah cengji cene. Tadi ya segu. Eri ni jadi mui puno. Di dalam, no, walesa, walesa ni betul di dalam tua. Tapi ni yang mati nyawa ni, tapi nyawa ait. Tui dia ni yang mati onsa. Hola. No eri awal dia suai tua dekah jadu. Esyal lom yang lilau, awal segulir ni ni. Tunggu mati memang piu biru, ajan sini ada ni amam Yusuf. Tu tung ni elok tung ni ni ada tu ya segu. Bayar dah dah tikar ni nilai sura adui ni tung ni lah. Nada eri awak geli suwe tu awak sura balu tung sura. Tiada geli ni balu ni ni asal leh yang kau baca. Cuma ada tu yuji lupa jaya. Adi lupa jaya aku leh tu ada logran dia di kuni ni. Nale ta. Ada aku tu belakang ni si mulai sura tu mera. Si leno nyamjen nyamme law ni lah mahal. Hola, ada ni ujian tu. Tu bayar belu ni tham juga tuan, nyoman dong sura. Tu ko ajan tiada biru. No aji aje, macam mana ni piu men ni aku dong tu lain syari dia. Laut itu kanai melay sura. Ada ni jua dia yau tu ada kajero. Ada jua keli dia, tu lo sura lu piu le. Ada biar longa tuan, kayu yu kaa iba, mama dong biar dede pungsan yu saya kapan dah. Lumia nengah sajian sih, naukian sih aje lepshe le. Eri ni tham juga demen pan dah tuah, ah ozia bahwe, hula, ada ni eri jua yau do eri jua keli dia, yang sore, yang naujia, jangnya saja mana, ada ni eri keli dia usah sah dia kaji do tuah, macam ni ni embu ya ni ni nebja, ubi do sah on lo, hula, macam ni ni embu ya bia do keli dia ka, baru sah dah jahat si dah, ada ni dekade wayung dongan ni tu gua wain bi do naujia, jangnya saja, hula.
Ada ni tua, cawe yang ni tinjau kong tua, kelirian aku lagi lah. Ada ni kuda kuna yang dia kaji tu, ada lukang yud kuku, kong kuku tu ini. Ada kelirian balu dong sura, sejai salu yang sura kaya, tu dua ini tu dua yang, mana tu ya, karena aku bo, cawe kan cawe tu lidi habi rola tu ya, amium amium jauh ya. Ada tu belum apa dong lo ah, jauh ya. Ada lumiu, ada ni amat siapa miasa, nanti gua sokar hari. Nanti aku cinti biro, aduh, mew sasa nari aku tu kena yang siang cusa. Nau dok biang leh ab lupa la dong sura, luji dia tu dia kaji dong. Oh, di luar bama leh matung biang u. Di luar tu kiat tu dosen ni be, menurut orang ye cara mabe. Tapi yang tu dosen aku di luar melu ya u, so dekare aku lontan dan sen sen le, kan nari ni luri mianji wain la biro, puzo jari patah jari le. Oh, biang leh ada mew sasa tuai no. So terunga, aji je. นั่นน้องเชฟเชฟซีนี่เรนี่ท่าเนี่ยคุณพ่อพี่ต้องจีเจปูโซป้าตาเรนี่ท่ากูยาวเนี่ยไอ้เรนี่ท่าโอเล่พยายามมาจ้าเจน่าไปจ้าเจน่าก็ตุสิกุตุขณะยิ่งเชี่ยวเลี้ยงมันลูกเอาละไอ้เรนี่ท่าโอเล่ไปตุสิเทมาไม่ต้องลงบุต้องลงบุไม่เชี่ยวตุจูซ่าดอกสวดตรงอ่ะตุยเอ๋ปอมมาไม่เทมเอ็มยิ่งจูรารีเทนตีรารีนักคุตุยเอ๋ปอมมาจูนี่เรปูโซป้าตาเรนี่เทนจีรารีไอ้เรนักคุโก้ดันดูท่าเนี่ยอ๋อตุจูซ่าเนี่ย ตัวลูกจูซานี่เรื่องลูกเพียรลูกเรียกเพียรดีมั้งลูกเอาล่ะไอ้รีบัวก็ยศว่าเพียรลองหน่อยเจ้าจะตีมวยเย็นท่าเสียกองละอ๋อจีเจ๋อแต่ยังไอ้รีเสด็จดอกมาหาลมหันตาเสด็จดอกที่ลูกนั่นไม่เป็นเพียรลองเย็นนั่นไม่ก็ลมหันตามาหัวบ่าวจะตีมวยเย็นท่าเสียกองละอ๋อส่วนส่วนเดิมจริงจริงจูกุอัตโอเคลูกอะไรก็พอรู้ น้องมาลองมาหันตาเสด็จอะไรมีส่วนเพียรอุปการบารมีอยู่เจ้าต้องเล่นเนี่ยอะไรกูตัดเดียบอุปการเดียสุดอ่ะดอกเต็มอยู่น่าเลยเสียดีเว้ไม่เชื่อละแล้วกูบอกมาที่แม่ยิ้มจูดาวเว็บเสียก็บอกมีนูดันน่าจูดาวเว็บเสียอ๋ออ่ะดีนี่ท่านี่กูจะโน้ตสินาจีเด็กขจรองจะโน้ตสอสองกับจูเร่แล้วกูบอกมาเก้าหน้าเรื่องลู่ลู่กูบอกมาสู้หน้าเรื่องลู่ลู่ ไอ้ดิเนี่ยมีอยู่กูเองนี่เดี๋ยวรู้เรียบบ่มากูว่าชิชิมุนี่เนี่ยมันต้องเปลี่ยนไปเนี่ยเละเละท่าไหนไม่ช่วยท่าอุเบกขาบารมีลูกไม่สู้ไหนมูละสู้ไหนนะกูพยายามเล่าอะไรเจียนตัวเราไปเลยตัวบ่มากองเนี่ยรู้เลยที่ได้ไม่เชี่ยวตัวบ่มากองเนี่ยรู้เลยที่ได้ไม่เชี่ยวเจียนไหนนะแต่จะอุเบกขาเดียร์ดิลมยิ้มยัดเดียร์ลมทุกที่จ่าเรื่อยลูกโซเจน่ะแต่ว่าบ่อยเราเจียนตัวเราเอ๋อุเบกขาเป็นมีอยู่ชีวิตเนาะมีอยู่ชีว
ပုံမှာတတ္တဝါတွေရဲ့ပုံမှာကိုကတော့အမျိုးမျိုးမကွဲပဲနဲ့ချစ်ချင်းမုံညင်ကင်းပြီးတော့ဥပိ္ခာတရားနဲ့နေနေအောင်ကြိုးစားတာဒါလည်းမြင့်မြတ်တဲ့ဥပိ္ခာလို့မဆိုနိုင်ဘူးလားဆိုနိုင်နေဟုတ်ရဲ့လားဒါမြင့်မြတ်တဲ့ဥပိ္ခာပဲအဲ့တော့ဦးဇင်းတို့နောက်ထပ်ဥပိ္ခာတစ်မျိုးထပ်ပြီးတော့ပြောကြည့်မယ်နော်နောက်ထပ်ပြောမယ်ဥပိ္ခာကဘဝဉ္ဇင်ကလူသားတွေရဲ့အပေါ်မှာလက်လျူ
ချင်းကိုလိလိရှုနိုင်တဲ့အနေအထားသဘောပေါက်လားအကြောင်းအမျိုးမျိုးကြောင့်တရားဓမ္မတို့ဦးဇင်းတို့တွေမှာနော်စိတ်ချမ်းသာတာရှိတယ်စိတ်ဆင်းရဲတာရှိတယ်ခန္ဓာကိုယ်ကြီးချမ်းသာတာရှိတယ်ဆင်းရဲတာရှိတယ်နော်ဒီနေရာမှာချမ်းသာခြင်းဆင်းရဲခြင်းဆိုတဲ့ဝေဒနာတရားတွေကတော့ဒါနန္ဒတ်တွေပေါ့နော်သို့သောခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ဆင်းရဲတာကိုဒုက္ခဝေဒနာခန္ဓာနဲ့ပတ်သက်ပြီးတော့ချမ်းသာတာကိုဒုက္ခဝေဒနာဟုတ်လားစိတ်နဲ့ပတ်သက်ပြီးတော့ချမ်းသာတာကိုသောမနတဝေဒနာစိတ်နဲ့ပတ်သက်ပြီးဆင်းရဲတာကိုဒေါမနတဝေဒနာဟောဒီခန္ဓာချက်တွေဆိုတာအကြောင်းအမျိုးမျိုးကြောင့်တရားဓမ္မတို့ဥစဉ်တွေပေါ်မှာတွေ့ကြုံမှုမရှိဘူးလားရှိတယ်အဲ့ဒီတွေ့ကြုံနေရတဲ့ဒီဒုက္ခဒုက္ခတွေရဲ့အပေါ်မှာလေးလျူရှုနိုင်တဲ့အနေအထားဖြစ်အောင်ကြိုးစားတာဒုက္ခနဲ့တွေ့လို့လည်းပဲလောဘမဖြစ်စေရဘူးဒုက္ခနဲ့တွေ့လို့လည်းပဲငါဒေါသမဖြစ်စေရဘူးလောဘဒေါသဆိုတဲ့အစွန်းနှစ်ဖက်ကိုမနေမဲနဲ့ဟုတ်လားအဲ့ဒီဒုက္ခဒုက္ခကိုနားလေတဲ့အသိဉာဏ်ပညာနဲ့လိလူရှုနိုင်တဲ့ဥပေက္ခအဲ့ဒါကိုဦးဇင်းတို့ဝိပဿနာဥပေက္ခလို့ဒီလိုသုံးနိုင်တယ်ဝိပဿနာဆိုတာကထူးကဲတဲ့အမြင်တာမမြင်တဲ့အမြင်မဟုတ်ဘူးအဲ့ဒီထူးကဲတဲ့အမြင်ဆိုတာဒါဉာဏ်ကိုအဓိကရည်ညွှန်းတာပေါ့တာမကံကသိတဲ့ဉာဏ်ပေါ့အဲ့ဒီဝိပဿနာဉာဏ်ဒီဟူသောထုခဲ့တဲ့ဉာဏ်နဲ့ရှင်တဲ့ဥပေက္ခဟုတ်ရဲ့လားအဲ့ဒါပါလေကိုယ်မှာအကြောင်းအမျိုးမျိုးကြောင့်ဖြစ်ပေါ်နေတဲ့ဆင်းရဲခြင်းဒုက္ခချမ်းသာခြင်းဒုက္ခဒီတရားတွေရဲ့ပုံမှာလိလိရှုနိုင်အောင်ကြိုးစားတာဟုတ်ရဲ့လား
Ado eri ubi kahne pada biro ujenoga pida bantu dengan logo yang senda dia kau ne tau dan debo jojin ne mana eri tau dengan balai soro ujeno ubri banada bali roma bale indriya bawa na tau dan ne arau ciroje bawa kajau soro biaji hodara sire indriya bawa na dia so eri dema aje demo lila nai ne bo ku ujenoga ro aje mnye ne lope piowa Ini dia mah ubi kah sura atau undang ya suami aku orang hoge lah, tau lah. Biasa yang kurang jadi karwa mado ujit kuma terendah undang kajaroh, na ya suami aja tanah bangku ujenu baradi wiyalu amiyare, na bungan sejati tiap sih de. Ini bungan sejati ya tebep sih de, outdoor alu leh sura ram ya suami aku yau lah leh. Jadi suami ada ngari cahaya biru terendah di rumah. Ali bunga siaya itu ve udara lulen jauh la. Jauh la dia kaji do. Jadi suami aga mira waktu bapa biru sura. Udara ada tenu ya siapa bunga aga. Ini diri gua pamnya buat dua khodalah. Ali semua gua pedalah lu mira. Mira kaji ramya suami aga biru siaya. Ini gua pamnya buat dua khobar efia. Ini dani yang menu ya siaya. Ini gua pamnya buat dua belu khodro. Alu mera kaji raw, udara kat tu siaya, no nila, juara lu suja basu. Ini gua bulu buamnya amale sura gua piopian. Esok piopian ada biru siaya. Mianzia juba yang ni gua maci ahu, cahaya tada yang ni gua nama thaya ahu, mesi gua peita, mana gua peita amalu, adu semua le piopian. No dimia le dua jam, lawar di dolar di siaya, cahaya le dua jam, lawar di dolar di siaya, bot sulu daga. Taja memi awn niya me, maja awn niya me. Memiya mu mujahu, memiya mu mujahyahu soye. Dah indriya bawa na pamya ravel, tu siaya alu hore dek. Alu jolai domya swabya bahmen siun sura. Udara hore alu solo siye. Mana wanenga sabi domya si kan lah repoko. Wanenga sabi dom nakan lah repoko. Indriya pabi dah memsin ni malah domya swabya alu mensi. Hula. Alu soye repoko dah indriya pabi dah memsin ni hula. Ada terus siaya ayuaraga. Ah, ma ane darah mesire. Cini. Nilai ni pilih mana bola, pilih ni dia. Alu lep sih doa yo, kau ngaji saya cah, rasa ibu doa, adi udah dah lulu lenga. Adi mamnya suap ya ga, yang norigo, ini masih anak nale sih de, si anak naku mamnya suap main sih de, anak nare. Nah adi bunga haji ye, ini di pamnya bunga temu, baru ye ria, oh ada ria baru ye nebe ma, ini di pamnya bunga temu belu, ya suap ya lulu main sih. Dua oleh yang ni mesum cah ma, oh kau lah. Tuh alat demiu bo, tu ye area ni be malah demiu be lu ya suami awal. Alu korang kajar si anak naga ya suami ari, ya suami aye, no di area tadanaroh semua ma. Ini dia bawa naga puan yang resul aku hobo ada cinta ma bi ya suami ada jauh. Ini dia bawa naga puan yang bangun ya suami hobi apa lu alu tamat ya. No di ni ma ini dia bawa naga sura segelung lih nello, hula. Ini dia sura baru suya je. Jauh deh mula, na indri sura baru, soya je. Dari ni ama indri, indri ya sura. Amiu miu sih deh. Kudu ni ama sulur deh indri sura. Biasi nana leya kosego sulur. Biasi ka indri ve, naga indri ve, soya je me. Biasi ka ve ni ama soya dalam sura. Mienya ni ama tu soya deh. Jadi kisari mienya ngoh, sudeya malu naik. Naga ve ni ama soya so. Jare ni ama naga sudeya sih deh. Tuh bawa ya lah. Ada dua orang usir dia ni aman nak kau di soya ni. No, ya dah aku kan zaman ni, ajar dah aku tiri ni mahliya di soya ni. Pula bawa yang aku tiri ni aman, ko sura kaya petara kaya ini di soya ni. No, dema yang aku tiri ni aman no dua lah sura, no di sega baru soya ni. Ada ujian tu, bodi bekiya ya mahodar ini di ngawas sura le sidir no. Tadi indri, wuri indri, tadi indri, tempat indri, penyi indri. Eri indri ngawaj suya jenga demi udah cha. Hula. Tadi ujian tu jece biola yang dia aga yang si doa lima. Hula. Ada indri ya bawa na pamya resuna. Di mesi nana leya ku seine pada biro. Lawa doa moha mepse aw. Mimi de ube kam se aw. Jusa atau dago indri ya bawa na pamya re lu biola. Eri mamiya suapya aga dezi belu hobi aram sura. Tak ujian baru, jam yang lama berjawab. Mereka ulang pita dulu lewe. Lalu siang tadi ni nyanyian suan di si melu ujian agam jiwa. Pak jauh dah dong sura. Hari mesin ni senggol niabi sulu sih.
နှစ်သက်တယ်ဆိုတဲ့သဘောဖြစ်လာတယ်မနှစ်သက်ဘူးဆိုတဲ့သဘောဖြစ်လာတယ်တဲ့နှစ်သက်တယ်ဆိုတဲ့သဘောမနှစ်သက်ဘူးဆိုတဲ့သဘောလည်းဖြစ်လာတယ်တဲ့သုံးချက်ဟောတယ်နှစ်သက်တယ်ဆိုတာလည်းဖြစ်တယ်မနှစ်သက်ဘူးဆိုတာနှမျိုးလုံးလည်းဖြစ်နိုင်တယ်တဲ့ဟုတ်လားအဲ့လိုဖြစ်လာပြီဆိုလို့ရှိရင်တဲ့အော်ဒီဖြစ်ပေါ်လာတဲ့တရားနာထောင်တော့ဒါအိန္ဒိယဘာဝနာပွားများပုံကိုစာအရှ
นิเทศสุราลบาเวลีมันนิเทศผู้สุราโดดาเวไอ้ลบาโดดาเนี่ยเด็กเชี่ยมันนิเทศเชี่ยมเชี่ยลายบลูซินามเลยสุราโอ้โหดีนิเทศเชี่ยมันนิเทศเชี่ยสุเรตยาดีฮะเนาะเจ้าเดียดีเจ้าพิบบอลาเรเจ้าเดียดีก็พิบยันไลลูเจ้าเดียดีก็จูจีจูพิบไลลูนักว่าไม่ใช่หูคู่มาพิบลาเรเต็งขนาดเดียดีเจ้าเดียดีก็พิบยันลูพิบเนี่ยฮะเอาละ พี่เราเขาดีนิดเดียวเชี่ยมนิดเดียวเชี่ยสุดเลยเดียร์เลยอ๋อลาริกาลองจันทร์จงยินเนี่ยเดียร์เลยเนาะเต็งขดาลูน่าเลยไรเด็ดเต็งขดาสุดละจ้องเดียร์เลยจ้องพิลาละตัวดูบ้าเนี่ยพิลาละมาหูผู้พิเศษจ้องชีลูพิลาละนั่นดูดีอาเซนดามาดีพิลาเลยนิดเดียวเชี่ยมนิดเดียวเชี่ยดีจันทร์เนี่ยเลยอ๋อลาริกาจงยินจันทร์เนี่ยเลยแต่ละขันซาเตปูร์ลูเลยเอาละน่าอุจินูบาบิโอรงสุดละปฏิสัตตมุปปานาเลย พี่เสียจ้องเดียร์ดีกว่าชีคันบีรพี่บ่นเดียร์จูเซตเดียวจ้องจูตบ่าวารีปนัชเชสเซนาร์ตองเจนน้องเต็งขดาน้อติชาติชาติอยากได้กับจูเย็นไลลูจูจีจูจูไลลูพันดีไลลูพี่ลาเร่เดียออลาริกาจงยินจันทร์เนี่ยเดียพี่เราบอกว่าปฏิสัตตมุปปานะจ้องยอมพี่นี่เร่จูเดียอะไรลูกเสียนาเลยเด้อปกติเดี๋ยวว่าสุดเอ็มยังเล่มชีโร่แต่ยังไม่กังวลเลยตีเร่เอาละ อันนั้นดูเส้นนั้นเนี่ยภาษาบิดาดูเส้นเส้นยันอะไรสุดหรอวิปัสสนาอุเบกขาสุดหรอสี่เดียร์เนาะดังดังยินแต่เด็กปนิดาโมมีเด็กจริงๆอุเบกขาอาจารย์อุเบกขาเดียสุดหรอสี่เดียร์อันนี้อุเบกขาเดียร์เลยก็ยินแต่ไรด้าอุเบกขาเดียร์เลยก็โมมีไรด้าลูกตัวเส้นยันไรเดียร์อันนั้นดูเส้นยันไรด้าเนี่ยอันนี้เนตเตจิมันเนตเตจิมสุดหรอเรียกชกตัวเดียร์ที่ชนะเราเนาะที่ที่เชื่อกูกังวลน่าเลยลูกสี่เนาะเธอ จะเจนนั่นชูเจนสาดเอาเจนตุ้ยที่เจนตุ้ยเจนเจนอะไรเลยที่ปงสันได้ต่อเอาละคุณมีนาที่คุณได้กูแบบอุจิโนดีสิบจอดมีอะไรบีสุดาเนี่ยตามอาบเชิดการมาอุจิโนมาเน็ตเด็ดเดียสุดาพิเดเน็ตเด็ดฟูสุดาพิเดเน็ตเด็ดเดมเน็ตเด็ดฟูสุดาเลยพิเดแล้วลูกพิลาบีเชื่อมลูกเชียร์มาลงสุดาฮอลีพิลาเลยเน็ตเด็ดเชียร์เน็ตเด็ดเชียร์สาสีเดียร์ดีฮะเต็งขดาเดียร์ดีเต็งขดาเดียสุดาวาเลยเต็งขดาเดียสุดาเบียกาดิบยันเดียร์ดีกาพิวย
ဒါဝတ်သင်္ခါရသင်္ခတတိလိုရောမပြောဘူးလားပြောတယ်နောက်ပြီးတော့ဩလာရိကရုံရင်ကြံထန်းတယ်တရားပြီးတော့ဗါတယ်တော့ပရိစ္ဆာသမုပ္ပါဏအကြောင်းအကြောင်းဖြစ်နေတယ်တရားအဲ့ဒါတွေကမကောင်းဘူးပေါ့ဆိုလိုတာကဟုတ်လားမတီးမြဲဘူးလို့လည်းသူနားလည်းပြီးသားဖြစ်သွားရရောက်တယ်ဆိုကြပါစို့မြင်တာကိုမြင်လိုက်တယ်ဆိုလို့ရှိရင်ဒီနှစ်သက်ချင်းဆိုတာဖြစ်လာတယ်အဲ့ဒါဥစဉ်တို့ဒီမြင်ကအမြင်ခါရတ
ဒီနှစ်သက်ခြင်းမနှစ်သက်ခြင်းဆိုတာလေဘလူနီးနဲ့မှတည်မြဲလို့မရဟောအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားတွေလို့ဆင်ခြင်လိုက်ခြင်းအဖြစ်ဒါတွေဟာအာကန္တုတရားတွေဧည့်သည်တရားတွေဖြစ်เสียအကြောင်းရှိလို့ဖြစ်လာတယ်ဖြစ်เสียအကြောင်းကုန်တော့လေပြီးသွားပြန်ရောမရှိတော့နောက်ထပ်ဖြစ်เสียအကြောင်းတွေရှိတော့လေဖြစ်နေပြန်တယ်ဒီထိသူကနားလေသွားတာနားလေသွားတဲ့အတွက်ကြောင့်ဘာဖြစ်သွားတော့အဲ့ဒီနှစ်သက်ခြင်းမနှစ်သက်ခြင်းဟာချုပ်သွားတယ်တဲ့ဆိုလိုတာကအဲ့ဒီလိုဥပိ္ပခဝင်လိုက်တာနဲ့အဲ့ဒီလိုဆင်ញင်လိုက်တာနဲ့နှစ်သက်ခြင်းမနှစ်သက်ခြင်းမရှိတော့သဘောပေါက်လားသင်္ခတတရားဩလာရိကတရားပရိစ္ဆသမုပ္ပန္နတရားလို့ဒီလိုသိပြီးတော့နော်ဥပိ္ပခတရားဒီသာနဲ့ငြိမ်သက်တယ်မွန်မြတ်တယ်လို့သိလိုက်တာနဲ့ဘာဖြစ်သွားတော့နှစ်သက်ခြင်းမနှစ်သက်ခြင်းချုပ်သွားတယ်တဲ့ဘာပဲဖြစ်လာတော့ဆိုတော့အဲ့ဒီဝိပတ္တနုပိ္ပခတဲ့သုံးတာလားနော်ထူးစွာသိမြင်တဲ့ဉာဏ်အမြင်နဲ့ရှင်တဲ့ဥပိ္ပခတရားသာဖြစ်လာတယ်တဲ့ဟောဥပိ္ပခဒါပဲသောပေါက်လားနှစ်သက်ချင်းလည်းမဖြစ်ဘူးမနှစ်သက်ချင်းလည်းမဖြစ်ဘူးဘာလို့မဖြစ်တာလဲအဲ့ဒီနှစ်သက်ချင်းမနှစ်သက်ချင်းရဲ့သဘောအမှန်ကိုသိသွားလို့မဖြစ်တာသောပေါက်လားနှစ်သက်ချင်းမနှစ်သက်ချင်းရဲ့သဘောအမှန်ကဘာရောသင်္ခတတရားဖြစ်တယ်ဩလာရိကတရားဖြစ်တယ်ပရိစ္ဆသမုပ္ပန္နတရားဖြစ်တယ်ဘယ်လောက်လေးနဲ့တုံးသိချာနားထောင်နော်အေးအဲ့လိုသိလိုက်တာနဲ့အဲ့ဒီနှစ်သက်ချင်းမနှစ်သက်ချင်းကချုပ်သွားတယ်အဲ့ဒီမှာဘာဖြစ်လာတော့ဆိုတော့ဥပိ္ပခဖြစ်လာတယ်တဲ့
အဲ့ဒီလိုသာစဉ်းစားခြင်းချင်းရှုမှတ်ပွားများမယ်ဆိုလို့ရှိရင်ဒါအနိစ္စပဲဆိုတဲ့အမြင်ပဲတကယ်တမ်းကနော်ဒါပေမဲ့ဒါကိုကြည်ကြည်ပြတ်ပြတ်ပြောတယ်နော်ဒါတွေကယုံနံတွေအကြောင်းအကျိုးသဘောဝတွေမတည်မြဲတဲ့တရားတွေလို့ဟောဒီလိုသိလိုက်တဲ့အခါမှာနှစ်သက်ချင်းမနှစ်သက်ချင်းချုပ်သွားပြီးတော့ဘာဖြစ်တော့ဥပေက္ခဖြစ်တယ်တဲ့အဲ့ဒီဥပေက္ခဖြစ်တယ်ဆိုတာအဲ့လိုသာစဉ်းကျင်မယ်ဆိုရင်ဘလောက်ထိညံ့ညံ့ဆန်းဆန်းဖြစ်နိုင်လို့ဆိုရင်မျက်လုံးကိုမှိတ်ပြီးတော့ဖွင့်လိုက်တယ်တဲ့ဘလောက်ညံ့တော့မှိတ်ပြီးတော့ဖွင့်လိုက်တယ်ကဲမျက်တောင်ခတ်တာကိုပြောတာရသော်ပြသုံးလုံးတာနော်ရက်တောင်ခတ်လိုက်တယ်မှုပြီးတော့ဒါကြောင့်ဆင်းပွင့်သွားတာဘလောက်ကြာတာလောင်းမမကြာဘူးအဲ့လောက်မြန်မြန်ဆန်ဆန်ဖြစ်မယ်တဲ့ဥပ္ပခတရားသဘောပေါက်လားနော်မြင်တာနဲ့ပတ်သက်ပြီးတော့အဲ့လိုမှန်မှန်ကန်ကန်စဉ်းစားဆင်ခြင်နှလုံးသွင်းနိုင်မယ်ဆိုရင်နှစ်သက်ချင်းမနှစ်သက်ချင်းချုပ်ပြီးတော့ဥပ္ပခတရားဖြစ်မယ်ဘလောက်ထိမြန်မြန်ဖြစ်တော့ဆိုတော့မျက်တောင်ခတ်တဲ့လောက်မြန်မယ်တဲ့ဟုတ်လားအေးအဲ့ဒါဥမာတစ်ခုနောက်ဦးဇင်းတို့ကြားလာနဲ့ပတ်သက်ပြီးတော့ကြားလိုက်တယ်ကြားရင်လည်းပဲနှစ်သက်တယ်မနှစ်သက်ဘူးဆိုတာဖြစ်နိုင်မလားဖြစ်တယ်နော်ဒါချစ်ချင်းမုန်းချင်းလို့လည်းပြောလို့ရတယ်လူချင်းချင်းမလူချင်းချင်းလို့လည်းပြောလို့ရတယ်လောဘဒေါသလို့လည်းပြောလို့ရတယ်ဒါမှဒီမှာတော့နှစ်သက်ချင်းမနှစ်သက်ချင်းလို့သုံးတယ်မြတ်စွာဘုရားအဲ့ဒါကိုလည်းပဲသောသောပုံစံတိုင်းဆင်ញင်ရမယ်ဒါဟာသင်္ခတာတရားဩလာတိကတရားပရိစ္ဆသမုပ္ပန္နတရားအဲ့လိုဆင်ញင်လိုက်လို့ရှိရင်အဲ့ဒီနှစ်သက်ချင်းမနှစ်သက်ချင်းဟာချုပ်သွားတယ်ဥပိ္ပခာသာမုံမြတ်တယ်လို့ဆင်ញင်လိုက်ရင်နှစ်သက်ချင်းမနှစ်သက်ချင်းချုပ်သွားတယ်ချုပ်သွားပြီးတော့ဥပိ္ပခာဖြစ်လာတယ်ဝိပဿနာနဲ့ရှင်တဲ့ဥပိ္ပခာအဲ့ဒါဘယ်လောက်ထိမြန်နိုင်တော့ဆိုလို့ရှိရင်တဲ့လက်ဖြစ်တွေးတဲ့လောက်မြန်တယ်တဲ့အဲ့ဒါမြတ်စွာဘုရားဟောတာပေးထားတဲ့ဥမာမတူဘူးတော့စောစောကတော့မျက်လုံးမိတ်တဲ့လောက်တဲ့ခုတော့ဘာလဲတော့လက်ဖြစ်တီးတဲ့လောက်မြန်တယ်တဲ့အဲ့လိုပဲနှာခေါင်းနဲ့အနံ့ကိုရှူတယ်အနံ့ရတယ်နှစ်သက်ချင်းမနှစ်သက်ချင်းဖြစ်မယ်အဲ့ဒီမှာခုနကလို့စဉ်းစားဆင်ခြင်ရမယ်စဉ်းစားဆင်ခြင်နှလုံးသွင်းလိုက်ရင်ဘာဖြစ်တော့ဥပိ္ပခဖြစ်မယ်ဘလောက်ထိမြန်မြန်ဆန်ဆန်ဖြစ်နိုင်တော့ဆိုရင်တဲ့ကြာဘက်ပေါ်မှာရေပောက်ကလေးကြာတယ်ကြာဘက်လေးစောင်းသွားတယ်လိမ့်ကြသွားတခါတယ်နှစ်သက်ချင်းမနှစ်သက်ချင်းတခါလဲချုပ်သွားတယ်ဆိုပြောတာတော့ကြာဘက်ပေါ်ကရေပြုတ်ကြသွားတဲ့လောက်မြန်တယ်လို့အဲ့ဒီကြတော့ဥမာအလိုပေးတယ်။နောက်ဦးဇင်းတို့ဇိန်ဝပတာရလျှာနဲ့ပတ်သက်ပြီးတော့အရာသာသိရတာမရှိဘူးလား။သိတယ်။အဲ့ဒီမှာလည်းနှစ်သက်ချင်းမနှစ်သက်ချင်းဖြစ်နိုင်မလား။ဖြစ်နိုင်တာပေါ့နော်။ဒီစားတော့ရတာနဲ့ပတ်သက်ပြီးတော့အကြီးအကျယ်လူတွေတုံ့လို့ချောက်ချမှုရှိတယ်။နှစ်သက်ရင်လည်းအကြီးအကျယ်ပဲပစံမလောက်ဂုံဂုံစားကြတောက်ကြနော်။အလွန်အံ့ဩစရာကောင်းပါလား။ဒီကိစ္စကလည်းအကျယ်ပြောရင်အလွန်ကောင်းပါလေ။ဟုတ်လား။အေး။အဲ့ဒီနှစ်သက်ချင်းမနှစ်သက်ချင်းချုပ်သွားခြင်းလေဆိုရင်သူ့ရဲ့သဘောအမှန်ကိုအမှန်တိုင်းသိအောင်စူးစမ်းရမယ်ဆင်ခြင်ရမယ်။သင်္ခတတရားဩလာရိကတရားပရိစ္ဆသမုပ္ပန္နတရားဝိပဿနာနဲ့ရှင်တဲ့ဥပိ္ပခာတိတံနဲ့မြင့်မြတ်တယ်နော်ငြိမ်သက်တယ်ဒီလိုဆင်ခြင်လိုက်တာနဲ့နှလုံးသွင်းလိုက်တာနဲ့နှစ်သက်ချင်းနှစ်သက်ချင်းချုပ်သွားတယ်ဘလောက်မြန်မြန်ဆန်ဆန်ချုပ်နိုင်တော့ဆိုရင်တော့ရှရာပေါ်မှာတတွေးကိုလိတ်ပြီးတော့ဆုပြီးတော့ထွေးလိုက်ရတာတော့မြန်တယ်တဲ့တတွေးထွေးရတာတော့မြန်တယ်တဲ့ဟုတ်လားနောက်ကာယပတာရဖုဒ္ဓဘာယုံအတွေ့အထိနဲ့ပတ်သက်ပြီးတော့နှစ်သက်ချင်းနှစ်သက်ချင်းဖြစ်နိုင်မလားဖြစ်နိုင်တယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လေစောစောကလို့စဉ်းစားဆင်ခြင်အဲ့ဒီမှာလဲဥပိ္ပခာဖြစ်မယ်အဲ့ဒီဥပိ္ပခာမြင်မြင်စံတာဘလောက်ထိဖြစ်နိုင်လို့ဆိုရင်လက်ကိုကိုွေးပြီးတော့ဆန့်တယ်ဆန့်ပြီးတော့ကိုွေးတယ်အဲ့ဒီလောက်မြန်တယ်တဲ့နောက်လက်ကိုကိုွေးရဆန့်ရလောက်မြန်တယ်တဲ့ဟုတ်လားနောက်ဘာကျန်နေတော့အိန္ဒိရေ6ပါးဘာကျန်နေတော့စိတ်နဲ့ဓမ္မယုံအတွဲကျန်နေတယ်နော်ဒီစိတ်ကနဲ့ဓမ္မယုံအတွဲကပို့ပြီးတော့မကျေပြန်ဘူးလားနော်မမြင်မိမလို့မကြပါမလို့တွေးနေတာပဲလေအတွေးတွေနဲ့ချိန်ကုန်တယ်ဓမ္မယုံနဲ့ချိန်ကုန်တယ်အများကြီးမရှိဘူးလားနော်အခုဓမ္မယုံဆိုတာကိုနည်းနည်းလေးထင်ရှားအောင်ပြောကြည့်ရင်အိမ်လန့်စဉ်းစားလိုက်အိမ်ကပုံသဏ္ဍာန်နေမြင်ရဘူးလားဘယ်လိုလို့မြင်ရဒီဘက်စကုပင်ကြီးရလို့မြင်ရတာလားဟမ်ဘယ်လိုလို့မြင်ရတာတော့အေးစိတ်ထဲမှာရှိနေတယ်ရှိနေတယ်ဟုတ်လားအဲ့ဒါပါလေအဲ့ဒါဓမ္မယုံပဲဟုတ်တယ်မို့လားအဲ့ဒါဓမ္မယုံပဲအဲ့ဒီအတွေးတွေနဲ့ပတ်သက်ပြီးတော့ငကိုယ်တော်ကပုံရိပ်တွေမြင်ရောင်ကြားရောင်တွေဖြစ်ပြီးတော့စိတ်တွေတူကြတာတွေမရှိဘူးလားနှစ်သက်ချင်းမနှစ်သက်ချင်းအကြီးကျယ်ဖြစ်နိုင်ဘူးလားငါတူရင်းနဲ့ကိုစိတ်အရန်တူလာတယ်ဆိုတော့အဲ့ဒါပြောတာပဲဟုတ်တယ်မဟုတ်လားအေးအဲ့ဒီနှစ်သက်ချင်းမနှစ်သက်ချင်းကိုလည်းဘလို့စဉ်းစားအောင်စောစောကလိုပဲစဉ်းစားဒါလည်းပဲသင်္ခတတရားဩလာရိကတရားပရိစ္ဆသမုပ္ပန္နတရားဥပိ္ပခာတိတလည်းမွန်မြတ်တယ်ငြိမ်သက်တယ်လို့စဉ်းစားဆင်ခြင်ဒါဆိုရင်ဥပိ္ပခာဖြစ်မယ်ဘလောက်ထိမြန်မြန်ဆန်ဆန်ဖြစ်နိုင်တုံးလဲတဏီကုံအပူပေးထားတဲ့တန်အိုခင်ကြီးပေါ်ကိုရေပြောက်ကလေးကျသွားရင်ရှဲဆိုတခါတည်းပျောက်သွားအဲ့ဒီလောက်မြန်မြန်ဆန်ဆန်ဥပိ္ပခာဖြစ်မယ်တဲ့ဒါအိန္ဒိယဘာဝနာသုတ်တံမှာ၃ဘိုင်းရှိတာကိုတစ်ဘိုင်းပဲပြောတယ်။နောက်ကျန်တာတွေကတော့အဲဒီဆရာဘုရားကြီးဟောထားတဲ့တရားရေးထားတဲ့စာအုပ်ကဆက်ပြီးတော့လေ့လာကြည့်ကြ။ဟုတ်လား။နော်။အဲ့တော့ဦးဇင်းတို့ပြောတဲ့ဥပိ္ပခာဘယ်နှဘာရှိသွား၃ဘာရှိသွားနော်ဦးဇင်းပြောတာ။ဟုတ်လား။အဲ့တော့ဥပိ္ပခာပါရမီဆိုတာနဲ့ပတ်သက်ပြီးတော့ဒီမွန်မြတ်တဲ့ဥပိ္ပခာတရားတွေထားနိုင်အောင်စူးစမ်းရမယ်။ဟုတ်လား။ပဝင်းကျင်လူသားတွေရဲ့ပုံမှာဖြစ်နေတဲ့သူတို့တွေ့ကြုံနေရတဲ့ဆင်းရဲခြင်းချမ်းသာခြင်းနဲ့ပတ်သက်ပြီးတော့မတုံမလုံရှိရလေအောင်ကံကံရဲ့အကျိုးကိုစဉ်းစားဆင်ခြင်ပြီးတော့ပြမဝိဟာရဥပိ္ပခဖြစ်အောင်ကြိုးစားရမယ်ဟုတ်လား
ပြီးတော့ကိုယ့်ဘုံမှာကောင်းတဲ့လူတွေကိုယ့်ဘုံမှာဆိုးတဲ့လူတွေကိုလည်းချစ်ချင်းမုန်းညင်းနဲ့မတုံ့ပြန်မိအောင်ဥပေက္ခတရားနဲ့ရင်ဆိုင်နိုင်အောင်ကြိုးစားရမယ်ပြီးတော့ကိုယ့်ခန္ဓာမှာဖြစ်ပေါ်လာတဲ့ချမ်းသာခြင်းဆင်းရဲခြင်းတရားတွေနှစ်သက်ခြင်းမနှစ်သက်ခြင်းတရားတွေကိုလည်းပဲနော်အဲ့ဒါလိုတွေမဖြစ်အောင်မြင့်မြတ်တဲ့ဥပေက္ခတရားဖြစ်အောင်ကြိုးစားဖို့မလိုဘူးလားလိုတယ်ဒါဥပေက္ခပါရမီနဲ့ပတ်သက်ပြီးတော့ဒါဥပေက္ခရဲ့အကြောင်းကိုဦးဇင်းတို့ပြောတာအချိန်တောင်တော်တော်များသွားတယ်ဟုတ်လားအဲ့တော့ဆက်ပြီးတော့ဦးဇင်းတို့ဗာပြောချင်တော့ဆိုတော့နော်ဒီနေ့ပါရမီ10ပါးအဆုံးသတ်တဲ့နေ့ဟုတ်လားအဲ့တော့ပါရမီ10ပါးအပြား30ဆိုတဲ့ဒီစကားလေးကိုအရင်ရှင်းပြချင်တယ်ပေါ့နော်ပါရမီ10ပါးအပြား30နော်ပါရမီ10ပါးကိုထပ်ပြီးတော့နော်အသေးစိတ်နော်ပြားလိုက်မယ်ဆိုလို့ရှိရင်30ထိရမယ်ပေါ့အဲ့တော့ဆိုလိုတာကတစ်ပါးတစ်ပါးလင်း3ပါးကျွဲသွားတယ်ဆိုတဲ့အဓိပ္ပာယ်အဲ့တော့ဒါနပါရမီကိုဦးဇင်းတို့ရှင်းကြည့်မယ်ဆိုလို့ရှိရင်ရိုးရိုးလှူတဲ့တန်းတယ်ဆိုရင်ဒါဒါနပါရမီကိုယ့်ရဲ့ကိုယ်အင်္ဂါကြီးငယ်အစီအပိုင်းကိုအထိခိုက်ခံအဆုံးရှုံးခံပြီးတော့လှူမဲ့တန်းမယ်ဆိုရင်ဒါနဥပပါရမီကိုယ့်ရဲ့အသက်ကိုတောင်အဆုံးရှုံးခံပြီးတော့လှူမဲ့ဆိုရင်တော့ဒါနပရမတ္ထပါရမီဒါနပါရမီ၃ပါးကျွဲသွားအဲ့လိုပဲသီလပါရမီပိတ္တုညံမနေပါဘူးအလုံးနားလေပြီးသားဖြစ်မယ်လို့ထင်တယ်နော်နောက်ရိုးရိုးသီလစောင့်တည်ရင်သီလပါရမီရိုးရိုးပဲနောက်ကိုယ့်ရဲ့ကိုယ်ငါချင်းကအစိပိုင်းတစ်ခုကိုအဆုံးရှုံးအဆွတ်လုခံပြီးတော့အဆုံးရှုံးခံပြီးတော့တီလာကိုစောက်တည်မယ်ဆိုရင်တီလာဥပပါရမီအသက်ကိုတောင်သေခြင်းသေပါစေဆိုတော့အသက်စွန့်ပြီးတော့တီလာကိုစောင့်ထိတ်မယ်ဆိုရင်တော့တီလာဥပပါရမီကျန်တဲ့ပါရမီကိုဒီတိုင်းနားလည်ရမယ်။ဒါဆိုရင်ပါရမီ10ပါးအပြား30အဲ့တော့ဒီပါရမီတရားတွေမြင့်မြတ်တဲ့လုပ်ငန်းတွေလုပ်ကြတဲ့နေရာမှာတချို့ကဘလို့ရည်ရွယ်ချက်တွေနဲ့လုပ်ကြတာတော့ဆိုတာကိုမစင်သာမိကြဘူးနော်ဒါစင်သာမိရဲ့အလွန်ကောင်းတယ်အဲ့ဒီရည်ရွယ်ချက်ပေါ်မှာမူတည်ပြီးတော့အဲ့ဒီရည်ရွယ်ချက်ပေါ်မှာမူတည်ပြီးတော့ကိုယ်လှုပ်လိုက်တဲ့ဒီမြင့်မြတ်တဲ့လုပ်ငန်းစဉ်အလွန်တန်ဖိုးကြီးတဲ့ဒီလုပ်ငန်းစဉ်ကြီးဟာအယုတ်အလတ်အမျက်ဆိုပြီးတော့၃မျိုးကွဲပြားသွားရတယ်ဒါနပဲဖြစ်ဖြစ်သီလပဲဖြစ်ဖြစ်နိက္ခမပညာဝိရိယခန္တီသစ္စာအဋ္ဌိဌာမေတ္တာဥပေက္ခဘယ်တရားပဲဖြစ်ဖြစ်ပေါ့နော်အဲ့ဒီတရားတွေကိုနော်အချမ်းရံအကျော်စောကိုလိုလားတဲ့စိတ်နဲ့လုပ်ဝယ်ဆိုလို့ရှိရင်အဲ့ဒါဘာလို့ခေါ်မှာတော့အယုတ်ဘေးတို့ရဲ့ဒီဖိစာထဲမှာရေးထားတာလူတိုင်းဖတ်ပြီးပြီးထင်ပါလေဟုတ်လားယတကာမတာယအကျော်စောကိုလိုသောစိတ်ဖြင့်ပုတ္တိတံဖြစ်စီအပ်သည်ရှိသောဟိနံအယုတ်ဒီဆိုတာအဲ့ဒါကိုပြောတာဟုတ်လားမြင့်မြတ်တဲ့အလုပ်ကိုလုပ်တော့လုပ်တယ်ဒါပေမဲ့ရည်ရွယ်ချက်ကဘာလဲနာမည်ကြီးကျင်တာလေသူများသိစေချင်တာဟုတ်လားခက်တာဒီစိတ်ကတော်တော်ခက်တာဒါသူများမပြောပါဘူးကိုယ့်ကိုစဉ်းစားပြောတာပါဟုတ်လားတော်တော်ခက်တဲ့စိတ်ဟုတ်လားလူတွေဟာကိုယ့်အကြောင်းကိုသူများအလွန်သိစေချင်တယ်ကိုယ့်အကြောင်းသူများသိအောင်စ조사နေရတယ်နဲ့ကိုယ့်အကြောင်းကိုဘာမှသိပြီးတော့ကောင်းကောင်းကန်းကန်းမသိလဲဒီတိုင်းသွားနေတာဟုတ်ရဲ့လားဒါကြောင့်ပေးသက်ပေါင်းသူတော်အောင်တို့အချမ်းရံကြော်စောကိုလိုလားတဲ့စိတ်နဲ့လုပ်မယ်ဆိုရင်ဒါအယုတ်ပဲတဲ့ဟုတ်လားပုံညာဖလကမ္မတာယကုသိုလ်ဤအကျိုးကိုလိုလားတဲ့စိတ်နဲ့လုပ်မယ်ဆိုလို့ရှိရင်တော့ပါတော့မစ္စည်းမှာအလတ်ဒီတဲ့ဒါပါပြောရတော့ငါကောင်းတာလုပ်တာကောင်းတာလုပ်ရင်တော့ငါခံစားရမှာငါတော်တော်ဟုတ်အောင်မှာနော်ကောင်းမှုရဲ့အကျိုးဆက်ကိုလိုလားတဲ့စိတ်နဲ့လုပ်တာဒါလည်းလောဘချမ်းချမ်းထားတာသို့တော်သောသောကအချမ်းချမ်းကြော်သောကိုလိုလားတဲ့စိတ်နဲ့ဆိုင်တော့သူကနည်းနည်းကောင်းတယ်ပေါ့ဒါကြောင့်သူကအလေလတ်ပေါ့ဟုတ်လားအဲ့ဒီလိုမျိုးပဲနဲ့ဥစဉ်တို့ဣဒံဤမှုဒီကကတ္တဗံဧဝပြုသင်ပြုတတ်သောအမှုဘေသာတိဣတိဤတို့အရိယာဘောင်အရိယာတို့စင်ကြယ်ဖြူဖြောင်သောသူတော်အလေးကိုနေတာရမှီပြီးတော့ပုတ္တိတံဖြစ်စီအပ်သည်ရှိသောပဏိတံအထွတ်အမြတ်တည်းတဲ့အဲ့ဒါဥတ္တမပုရိသဒီမတိကျမ်းမှာဒေဝီဆောဘုရားကြီးရေးတာဟုတ်ရဲ့လားဒါကပါရမီ7ပါးမှာမြင့်မြတ်တဲ့အလုပ်ကိုလုပ်တော့လုပ်ကြပါရဲ့ရည်ရွယ်ချက်တွေကွဲပြားသွားတဲ့အတွက်ကြောင့်အယုတ်အလတ်အမြတ်လို့အဲ့လိုမျိုးဖြစ်သွားတယ်။ဘာလို့ခြင်းလဲလို့မေးရင်တော့အမြတ်ကိုလို့ခြင်းတယ်လို့ပြောကြမှာပဲ။အဲ့ဒါလို့ဆိုရင်ကိုယ့်ရဲ့ရည်ရွယ်ချက်တွေမြင့်မြတ်ဖို့မလိုဘူးလားလိုလေဟုတ်လားအေးဒါကဦးဇင်းတို့ပါဏမီ7ပါးအယုတ်အလတ်အမျက်ဆိုတာ ਨੇ ပတ်သက်ပြီးတော့ပြောတာပေါ့နောက်ဆက်ပြီးတော့ပြောချင်တာကဒီပါဏမီတရားတွေဆိုတာဖျားလောင်းသူတော်ကောင်းတို့တည်တာ ਨੇ ဖြည့်စည်းအပ်တဲ့အရာတွေမဟုတ်ဘူးဆိုတာကိုကြည်ကြပြန့်ပြန့်နားလည်သိချင်တာနောက်တမန်ပုဂ္ဂိုလ်တွေလည်းပဲဖြည့်စည်းမယ်ဆိုလို့ရှိရင်ကိုဖြည့်စည်းနိုင်တဲ့အတိုင်းတန်တဲ့ညီတဲ့အကျိုးရလက်ကိုမရနိုင်ဘူးလားရနိုင်တယ်ဟုတ်လားဆွေးကြပါဆိုဒါနပါဏမီဆိုတော့ဖျားလောင်းကတော့အိုးမှောက်တယ်လို့လုံမှာပေါ့ဗျာဟုတ်လားတိုးတော့ဒကာဓမ္မတို့ဦးဇင်းတို့တွေကအိုးမှောက်တဲ့လောက်ကြီးမလုံနိုင်တောင်ဦးဇင်းဘယ်လိုပြောခဲ့တော့အိုးဆောင်တဲ့လောက်ကလေးတော့လုံနိုင်တဲ့တာပေါ့ကိုလည်းကိုတိုင်းတာလေးနဲ့ကိုဟုတ်တယ်မို့လားအေးအဲ့ဒါလိုမျိုးကိုယ့်ရဲ့နေ့စဉ်နေထိုင်နေတဲ့အချိန်တိုင်းအချိန်တိုင်းမှာပါရမီတရားတွေကိုပါအောင်ကျင့်နိုင်ရမယ်ပေါ့ဟုတ်လားဒါကဦးဇင်းတို့ပေးသက်ပေါင်းတော့အရေးကြီးတာကတော့ပါရမီတွေကိုကျင့်ပြဖို့ဆိုတာကဖြည့်ကျင့်ခြင်းနဲ့စိတ်ကလေးရှိဖို့နဲ့
ဘယ်လိုဖြစ်ခြင်းရမလဲဆိုတဲ့နိလန်းကိုကြွန့်ကျင်လိမ္မာဖို့ဒါပဲပရဏကြတယ်ဒါပဲအရေးကြီးလိုအပ်တယ်လို့ထင်တယ်တကယ်ဖြစ်ခြင်းစဉ်ကျင်တဲ့စိတ်လည်းရှိမယ်ဘယ်လိုဖြစ်ခြင်းရမလဲဆိုတဲ့နိလန်းကိုလည်းသိမယ်ဆိုရင်ဘာမှသိပြီးတော့အခက်အခဲမရှိနိုင်ဘူးပို့ပြီးတော့ထိရောက်တဲ့စကလုံးနဲ့ပြောရရင်တော့ကိုယ့်ရဲ့စိတ်ကလေးကိုပြင်နိုင်ပြောင်းနိုင်ရင်လွယ်လွယ်လေးပါရမီတရားဖြစ်နိုင်နော်ဦးဇင်းတို့ဝေဘုစတော်ဘုရားကြီးခဏခဏဟောတာရှိတယ်တော့ကလေးထိန်းတာကိုတောင်မှသီလဖြစ်အောင်လုပ်လို့ရတယ်တဲ့အာဒါတွေကဒုက္ခတွေပါပဲဆိုတော့မကျင့်တဲ့စိတ်နဲ့မွေးတော့မွေးထားပြီးတော့ကိုယ်ကဒေါသတွေဖြစ်ပြီးတော့နေရင်အဲ့ဒီဥစ္စာကပါပါရမီမှာမဖြစ်နိုင်တော့လူသားတယောက်ကိုပြုစုရတယ်တော့ကိုယ့်ရဲ့ဝတ္တရားကိုကြည်အောင်လုပ်တယ်မေတ္တာနဲ့ကရုဏာနဲ့စေတနာနဲ့လုပ်ရင်မဖြစ်တော့ကုသိုလ်ဖြစ်တယ်ပါရမီဖြစ်တယ်တော့လိုရတာချင်းကအတူတူပဲရတာကြတော့မတူဘူးသဘောပေါက်ရလားဒါကြောင့်ဒီစိတ်ကိုပြင်နိုင်ဖို့ကအရေးကြီးတာအဦးဇင်းတို့ခဏခဏပြောနေကြပါပေးတိုင်းဒါနာဖြစ်တာမဟုတ်ဘူးဆိုတာလေဒီအချက်နဲ့ကျန်တာတွေကိုနှိုင်းရှင်ပြီးတော့စဉ်းစားနေကြလို့ဒါကိုဥမာအနေပြောတာပါဆိုကြပါစို့ပေးလိုက်တယ်ပေးတိုင်းဒါနာမဖြစ်ဘူးတော့တနက်နဲ့ချိန်ဒါနဲ့ထောက်ပြီးတော့တောင်မပေးရဘူးလားပေးရတယ်ပေးတော့ပေးလိုက်ရတယ်ဒါနာဖြစ်သလားဘာလို့မဖြစ်တာအာကောင်းမြတ်တဲ့စီရင်တာဘာမှမပါပဲနဲ့ဟုတ်တယ်မဟုတ်လားပေးတော့ပေးလိုက်တာပဲတခါကြောက်လို့ပေးတာရှိတယ်မကောင်းတက်လို့ပေးရတာရှိတယ်အာနာလို့ပေးရတာရှိတယ်ဟာထောင်မြင်လို့ရာစွန့်တာရှိတယ်အမျိုးမျိုးပေးခြင်းတွေကများဘူးလားများနော်ပုထုရှင်တွေရဲ့စိတ်တွေကရှုပ်ထွေးသလောက်ပေးခြင်းတွေကလည်းအမျိုးမျိုးရှိတယ်အဲ့တော့တကယ်မြင့်မြတ်တဲ့စိတ်နဲ့ပေးမှမြင့်မြတ်တဲ့ကောင်းမှုဆိုတာရတာအဲ့တော့အဓိကကဘာလေးကိုပြောင်းနိုင်ဖို့လို့တော့စိတ်ကိုပြောင်းနိုင်ဖို့လို့တဲ့ကိုနေ့စဉ်ကျင့်လေကျက်စားလောက်ကင်နေတဲ့အနေအထားတွေကိုပဲမြင့်မြတ်သွားအောင်ဒီစိတ်ကိုစေတနာကောင်းလေးတွေထည့်ပေးရမယ်မေတ္တာတွေထည့်ပေးရမယ်ဟုတ်လားအဲ့လိုမြင့်မြတ်တဲ့ရည်ရွယ်ချက်တွေထည့်ပေးရမယ်ပညာတွေခြံရံရမယ်ဒါဆိုလို့ရှင်ပုံကြည့်ရင်တော့ဒီလိုပဲသွားနေတာပဲဒါပေမဲ့လူနှစ်ယောက်ကပုံစံတူလုပ်နေပြီမလို့သူတို့ရတဲ့ရက်လက်ချင်းဘလို့မှမတူဘူးဟုတ်တယ်မဟုတ်လားအေးဒါကြောင့်ပြည့်တဲ့ပေါင်းတော်နေ့စဉ်နေ့တိုင်းစဉ်မှလည်းပဲဒီပါရမီဆေးပါးကိုထိုက်တင်တယ်လို့အကျုံးဝင်အောင်စူးစမ်းအထောက်ကြဖို့မလိုဘူးလားလိုတယ်ဒါနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ကျမ်းစာတွေထဲမှာနောက်ပါရမီ7ပါးဟာကုသိုလ်ကောင်းမှုတွေလှုပ်တန်းလှုပ်တိုင်းထိုက်တည်အားလို့ဆိုတာပါဝင်နေကြတယ်ဆိုတာလေးကိုရှင်းပြတာရှိတယ်။အဲ့လိုရှင်းပြတဲ့အခါမှာဦးဇင်းတို့ဇတ်တော်တပုတ်ကိုအခြေခံပြီးတော့ရှင်းတာရှိတယ်။အဲ့ဒီဇတ်တော်ကဦးဇင်းတို့950နိဗ္ဗတ်တော်မှာမဟာကပိဇတ်ဆိုပြီးတော့ရှိတယ်။မဟာကပိဆိုတော့မြောက်မင်းပေါ့ဒီဇတ်တော်ကိုလူတိုင်းကြားဖို့ရတယ်။နောက်ပုံနာတယောက်ကတော်တဲ့ကိုနွားပြောက်ရှာရင်းနဲ့နောက်မျက်စိလဲသွားတာ။အဲ့လိုမျက်စိလဲသွားတဲ့အခါကျတော့အစာရေစာပြတ်တဲ့အခါကျတော့တော့တေဗင်ကြီးတပင်တွေ့တဲ့အခါအဲ့ဒီတေဗင်ကြီးပေါ်တက်ပြီးတဲသီးကိုခိုးစားတာအဲ့ဒါတဲကိုင်းကကြိုးကြတဲ့အခါကျတော့အံ့ဩစရာပါပဲအဲ့ဒီတဲကိုင်းကလည်းအမြင့်ကြီးအရှိကြီးထွက်လာဆိုတော့အောက်ကကြောက်သေးသည့်ကြာသွားအဲ့ဒီကြောက်ကရေတွင်းလိုကြောင်မျိုးဖြစ်နေတယ်ပြန်မတက်နိုင်အဲ့ဒီတဲတဲ့ကဲမဲ့လူမရှိယူမဲ့လူမရှိအကြီးအကျယ်သူဒုက္ခရောက်တယ်အဲ့ဒါနဲ့တော်တော်ဖြစ်နေတဲ့အခါကျတော့အဲ့ဒါကိုဘုရားလောင်းမြောက်ကကြားတဲ့အခါငါကဲမယ်ဆိုတော့သူဘာလုပ်လဲဆိုတော့အဲ့ဒီတွင်နှကောင်းပါကိုသွားတော့အတူကဲမယ်ဆိုတဲ့အမူအရာပြတော့လူကအားကိုးတာပေါ့မြောက်ကြီးကိုမြောက်ကလည်းတော်တော်ကြီးတယ်အဲ့ဒါနဲ့ဘုရားလုံးကအဲ့ဒီတွင်တဲ့ကိုဆင်းသွားတယ်ဆင်းသွားပြီးတော့လူကိုအရင်မကယ်သေးဘူးလူကိုပခုံးပေါ်တင်ပြီးတော့သူခုံကျင်တာဒါပေမဲ့တကယ်လို့နိုင်တော်ရှိမနိုင်တော်ရှိမနိုင်ရင်လူဒုက္ခရောက်လိမ့်မယ်ကဲရပြီးတော့အကျိုးမပြီးမှဆိုလို့ပါလို့တော့ဆိုတော့လူလောက်လေးတဲ့ကြောက်တုံးကြီးတုံးကိုသူ့ရဲ့ပခုံးပေါ်ထမ်းပြီးတော့အရင်ခုံကြည့်တယ်တဲ့ဟုတ်လားအဲ့လိုခုံကြည့်တော့အောင်မြင်သွားတော့မှပြန်ဆင်းလာပြီးတော့အဲ့ဒီပုံနာကိုပခုံးပေါ်တင်ပြီးတော့ခုံပလိုက်တယ်။အဲ့တော့အောင်မြင်သွားရောဟိုပေါ်ရောက်သွားတဲ့အခါကျတော့ကြောက်တုံးကြီးကိုခုံအားထမ်းပြီးတော့ခုံရတာကတကြီး။နောက်လူကိုထမ်းပြီးတော့ခုံရတာကတကြီးဆိုသူအရင်ပင်ပန်းသွားအောင်။ဒီလူကိုထမ်းပြီးတော့ဒီဟာကိုခက်ရခက်ချင်းသူတက်ရတာဟုတ်။အဲ့တော့အရင်ပင်ပန်းသွားတဲ့အခါကျတော့တော်တယ်မှာချင်းသေးတွေကြားတွေကလည်းရှိနေတာဆိုတော့အဲ့ဒီပုံနာကိုနောက်ပုံနာရဲ့နောက်ပေါင်ပေါ်မှာခေါင်းခုပြီးတော့အိပ်ပြရစီဆိုသူအိပ်တယ်။ခဏနားတာပေါ့။အဲ့ဒါပုံသားကလည်းအစာရည်သာငတ်ပြက်နေရဆိုတော့တော်တော်ပိန်လေနေတယ်အဲသူ့ပုံပေါ်မှာမြောက်ကြီးကအိမ်နေသူ့အသက်ကိုကဲခဲ့တဲ့မြောက်ပေါ့အဲ့ဒီမြောက်ကြီးကိုမြင်တဲ့အခါကျတော့ပုံသားကဗားစိတ်ကူးတော့ဆိုတော့နွားပြောက်သွားချင်တာနွားကလည်းမတွေ့ခဲ့ဒီတိုင်းလက်ချီအိမ်ပြန်တော့လည်းပဲအိမ်အပြန်ကမလှအိမ်ကဇနီးမယားကရှူတော့မှာပဲအဲ့တော့အ ਨੇ စုံဇနီးမယားမျက်နှာလှုပ်ရဖို့အတွက်ငါဘာလုပ်မလို့ဆိုတော့ဒီကြောက်ကြီးကိုဒီမြောက်ကြီးကိုပဲကြောက်ခဲတော့နဲ့ထုပြီးတော့မြောက်ကြီးကိုပဲနောက်မြောက်သားစားဖို့အတွက်ငါယူသွားတော့မယ်လို့သူအလိုစဉ်းစားတာအလွန်ရက်စက်တဲ့စိတ်ပေါ့နော်အဲ့ဒါနဲ့အနားမှာရှိတဲ့ကြောက်ခဲတုံးနဲ့အိတ်နေတဲ့မြောက်ကိုတခါတည်းထူချလိုက်တာဒါမဲ့သူကအယံအားနေနေတဲ့အတွက်ကြောင့်ထိမိသူမထွန်းနိုင်အဲ့တော့မြောက်ကြီးကလည်းပဲအလွန်ကြီးတဲ့အတွက်ကြောင့်
No, di lawa om apa sih fene? Jadi, bungsu tu tampil. Tapi kalau orang kaya tu apa tu iri kalau dengan cara. Emak tu ciri dia di luar tu lelu betemu, biar lama. Atau na baby ko ciri dia di ane biar lalu. Paman lemah tu. Ini di cari lo ma pun ada tema cakap tu lo. Tu bahagia orang cero. Oh, loga si ma di lo luye lo le si ni di dekhu. Ah, oh le ciri ah oh le. Erana tu tipe modal ciri. เต็มหมดเต็มเดียวที่ชาจีเนี่ยอันนั้นที่ชาจีนี่เรามาเอากันหรือว่าเสียนาเลยป้าเสียนาไม่รู้ใช่หรอกงาเจ้าเท่ากับเป็นลูกตีระงาโตเท่ากับเป็นลูกเทียวตุ้มยังสิเลนี่ละตอบยังไม่กูตุ้มทวดไหนตุ้มเจ้าเท่ากับเป็นลูกข้าวเวชีดีเลยถ้าตุ้มตีไม่เนี่ยไอ้ที่จะมาตุ้มโมบี้เนี่ยไอ้กูยีดเอาไหมเนี่ยงาเจ้ากับเป็นลูกตีระงาพี่แม่กูมทวดเดาบูใช่หรอไอ้ที่มาพี่อาลองอ่ะไอ้ลูกเสียเนี่ยเต็มเนี่ยดูดูดองงาไล่ไปรอแล้
lo mo no shoro. Nga ga apen apo ga ni twa me. Ato nga ye twi se cha de naw ko men lai khe shu yo. Tipen bo ga ni tipen bi de men ku twa la. A ri pon na a ra ai twi se cha a chang de shao lai la pi lo. To ye apin ba ko lu de ni de nya ko yauk twa. Lwet myauk twa lo. A ra ne bya law ga mye yi de le cha won le ne da bo no tu ke ga ya de lu ga tu ko thu tat de shoro. A ra ne tan wei ga le ya de. A ri yauk cha ko tu ji de mye yi de cha de ne ji de. အဲ့သူရင်မျက်စိလဲဆုံးသွားပြီဆိုတော့အဲ့ဒီယောက်ျားရဲ့ခန္ဓာကိုယ်ကဘယ်နောက်စိလောက်ဖူလေးတွေထလာနော်အဲ့ဒီဘယ်နောက်စိလောက်ကတော့ကလိန်စိလောက်ဖြစ်လာတယ်ကလိန်စိလောက်ကနေပြီးတော့ဒိုးလောက်ဒိုးလောက်ကနေကြက်ဥလောက်အကြီးကြီးအလုံးကြီးတွေဖြစ်လာပြီးအဲ့ဒါလည်းအကုန်ပောက်ွယ်ပြီးတော့တခါတည်းရုတ်တရက်လူပြိတ္တာကြီးတယောက်လို့ဖြစ်သွားတယ်အဲ့သူအိမ်လည်းမရောက်တော့ဘူးစိတ်တွေဘာတွေလဲ
အဲ့ဒါနဲ့သူတောင်းစားပြီးတော့လူပြိတ္တာကြီးတယောက်လို့ဖြစ်သွားလူရုပ်ကိုလုံးဝမပေါတော့ဒီခါလေးအဲ့လိုဖြစ်သွားတာအဲ့ဒါဘယ်နှစ်နှစ်လောက်ကြာအောင်သူခါရအောင်ဆိုတော့ခုနှစ်နှစ်လောက်ကြာနေတယ်နောက်တော့အကုသူကပူပူပြီးတော့အကျိုးပေးခွင့်တန်တာလာတဲ့အခါကျတော့ရင်းငတ်လို့ရေးတောက်မယ်ဆိုရင်အဲ့ဒီရေးတွေဟာတွေးတယ်လို့ဖြစ်နေသူတောက်လို့မရမတည်သေးဘူးနော်ခန်းနေရတာအာဩဇေယနော်ဒီတဘာဝလ
ကိုပေးနိုင်တယ်ဆိုတာကိုသဘောပေါက်ရမှာဟုတ်လားအဲ့ဒါနဲ့ခုနှစ်နှစ်ပြီခုနှစ်နှစ်လောက်ရောက်တဲ့အခါကျတော့နော်ရှင်မင်းကြီးတစ်ပါးနဲ့တွေ့တယ်သူကအဲ့ဒီဥယျာဉ်ထဲမှာတတ်တာလူတွေသွားနေတော့အဲ့ဒီရှင်မင်းကြီးကသူ့ကိုမြင်တဲ့အခါကျတော့လူလို့ကိုမထင်ဘူးဩဘာကြီးလဲမသိဘူးကြောက်တယ်ဒါပေမဲ့နောက်ကအချိန်နေအများကြီးဆိုတော့သူမကြောက်ဘူးအဲ့ဒါနဲ့မေးတော့မှအဲ့ဒီလူပြိတ္တာကြီးကသူ့အကြောင်းကိုပြောပြတာကျေးဇူးရှင်ကိုပြမားခဲ့မိတဲ့အတွက်ကြောင့်သူသည်အကြီးအကျယ်ဒုက္ခရောက်ရတယ်။သူကောင်းကောင်းနားလေသွားတယ်။နားလေသွားတဲ့အချိန်မှာပြင်လို့မရတော့ဘူး။ဒါလည်းပဲသတိထားဖို့လိုသေးတာပဲနော်။အမြဲတမ်းနားမလဲပဲနေနေတာမဟုတ်ဘူး။နားလေသွားတဲ့အချိန်မှာတချို့အမတွေကပြင်ဖို့အရန်ခက်သွားတယ်ပေါ့။အဲ့ဒါလို့သူ့ရဲ့အကြောင်းတွေကိုပြောပြရင်းနဲ့မျက်ရည်ဆက်လက်နဲ့ပြောပြရင်းနဲ့ပဲမြေကြီးကသူ့ကိုဟာလာဟင်းလင်းပေးတယ်တဲ့တခါတည်းပြုတ်ကျသွားတယ်။ဝီရှင်ငယ်ရောက်သွားတယ်။အကျိုးပေးတာတွေကကြောက်เสียကောင်းနေပေါ့နော်အဲ့ဒီဇက်တော်ကိုထုတ်နှုတ်ပြီးတော့ပြကြတယ်ပေါ့ပါရမီ7ပါးနဲ့ပတ်သက်ပြီးတော့တော့ဘုရားလောင်းသူတော်ကောင်းကြီးဒီမြောက်ကြီးကပုံနှန်းကိုကဲတဲ့နေရာမှာပါရမီ7ပါးလုံးအကျုံးဝင်နေဟုတ်လားနော်သူ့ရဲ့အသက်ကိုတောင်စွန့်ပြီးတော့နော်သူ့ကိုကဲခဲ့တာဒါဒါနပါရမီလို့ဆိုရမယ်တဲ့လှုပ်တဲ့လှုပ်ထိုက်တာကိုလှုပ်တာဟာသီလပါရမီလို့ဆိုရမယ်တဲ့နော်စွန့်လွတ်နိုင်တဲ့စွမ်းအားနဲ့လှုပ်တာဒီနိက္ခမပါရမီလို့ဆိုရမယ်။အဲ့ဒီလိုလှုပ်တဲ့နေရာမှာသူ့မှာပညာရှိတယ်။ပတ်ကြောက်ခဲကြီးအရင်ပိုးပြီးတော့သူတက်ကြည့်သေးတယ်။ဒါလည်းပဲပါတော့ပညာပါရမီပေါ့။လုံးလကြိုးစားကြိုးကုပ်အားထုတ်မှုမရှိဘဲနဲ့လည်းဒါအထောက်မပြောင်းနိုင်ဘူး။ဒါကြောင့်ဝိရိယပါရမီရှိတယ်တဲ့။ပြီးတော့ပါရမီလာတော့နော်ခန္တီနော်ခန္တီတရားနော်ခန္တီတရားကပါတော့တိခတ်မှုသူတိခတ်မှုမရှိဘူးလား။ရှိတယ်တိခတ်မှုမှာအကြီးအကျယ်ရှိတာပဲ။ဟုတ်လားခန္တီပါရမီလည်းပါတယ်ပြီးတော့ပါတယ်သစ္စာသစ္စာဆိုတာဒါမှန်မှန်ကန်ကန်သူလုံးမယ်တော့သူ့ကိုလုံးမယ်လို့ပြောပြီးရင်ကယ်မယ်လို့ပြောပြီးရင်ကယ်လိုက်တာပဲဟုတ်တယ်မဟုတ်လားကယ်မယ်လို့ဆုံးဖြတ်ထားတယ်ကယ်တယ်နောက်အဋ္ဌဌံဆိုတာကလည်းပဲဒီလုပ်ငန်းတစ်ခုကိုပြီးမြောက်အောင်သူဆောင်ရွက်တယ်မပြီးမြောက်ခင်ကြားမှာအခက်အခဲဆိုတာသူ့မှာတွေ့ရတာပဲသို့တော့အဲ့ဒီအခက်အခဲကိုသူကြော်လွှမ်းနိုင်တယ်ကြောက်တောင်ကြီးများဒါဥပ္ပအဋ္ဌဌံပါရမီနေ့ကဦးဇင်းတို့အကျေတုံးပြောပြသားပါပဲဟုတ်လား
Ada ujian ubi itu bondro, di dalam lebar. Mida kalau ajan kanggo si ni deh. Mida mesti yang belum makai mama ho. Pido ubi kah sudah lewe, thay lew tu mabau lah. Baru apa no? Oh, lomai dia tak doa. No, lomai dia tak doa. Cikai mumi yang nunggu le si deh. No, mai memu sudah ko ti deh kama lilu siwa deh terbole tu ma si ma. Aula, tak jang ubi kah dia. Barmi dia ada sura. Kamu yang dek lalu tuh go lalu lagi, lalu lagi. Tadi dia lewasa. Bawaan dia ada sura. Oleh itu bapa pun lalu lah. Lalu deh, no. Tadi yang kita bandar, dah nak kamu pilih kamal lewe. Jenja barmi, waria barmi, nakan di barmi ni bapa bawaan angjung angjung dah bapa lalu lah. Lalu deh, no. Tuh kuku cuyen ni deh. Pisi kuku angjung mana deh? Macam pisi le ya, usah dah cuyen tuan deh. Sulur aga. Tikan saya andi itu jauh lari. Tapi kalau esen dia tu dia sana, tikan saya andi itu jauh lari. Abu biro, jenuh korau macam ni mah. Abu jijir dia sekarang ni bawa macam ni. Esen dia lari tu lari sana. Kan di bar mi pi bodoh, aku elang kulo so macam ni so naik mula. Adik esen dia lari dia kalau macam itu macam ni, belok belok tikan. Tikan yang dia macam ni mula. Senarai no, dah jauh asalnya berjari kan, kau dikan yang dia ada pipu dua, cuci tu piu ni dia lodo, tapi udah bawa piu macam piu lumba yau la, jadi, lo loga jika, adung cahaya pudah ni, lode sura di bela, tayau dewo, kau adung cahaya macam ni, cini dengan kau dua mimi dari, pihai ni dewo, kau adung cahaya pusu yang no, cini dengan kau dua, jungnya dari, pihsia, pih dewo, hodam mula, tak apa itu tu, nyansi wara, kau no je cetuan biro, nale ya mebo. Taka barmi dia dehu, nize, bawa ama, nirai, cuza atau nanya bu, luar deh sura dehu, jopjara. Ada ujenu, barmi sebab dia bu, belum nigong cuchen leh sura, nigong cuchu cinga, yang labi, hola. Ada barmi dia dehu ujenu holai day, piala longtu mira sihat di, no, di pengeram ya suap piaga, dia lamel leh di cina kuat dima, piala senji ikam sili melu, piari betoa. Jadi dah berdoa, faham siapa belu luar melu, berdoa dah masih. Nanti kalau ber, nanti insyaallah nabi jiri ku nyombian biru, kurunga. Jadi doakan yudan deh mah, dilu nabi jiri, nampu kebule. Adi doanga boleh nabi jiri, kulai boleh deh. Dah jumpa faham siapa melu, abis jadi, berdoa tua jadi. Dah met dulu kalau faham siapa belu luar melu sura nilangu, tujuan terjadi tau, berdoa tua. Nampu faham siapa melu sura guru, faham lama. Di ni deh, tapi mempunyai si orang belu luar Malaysia sudah berjuma, pihon matuah. Ada mempunyai si orang belu luar Malaysia sudah, mempunyai si jangan dia aku di atas, no ajar semian lah. Teman terdiri deh mahwe, mempunyai si dia deh dat bawa aku tu balu do, syah, ringnya aku panya lokon, parmi puisiannya, jenuh pihon, no kena kena, hula, adi parmi puisiannya ni tu senar senian lah. Senar senian ni kajero senai, dana parmi aku tu deh. Tila balmi utui deh. Tadi dana bima tila wujudnya mesra tipe, mesti yau fusra gule, jauh deh. No, dunia ni mat, jentui lah gue, jem jauh lah. Ada mula. Eh, ada ujian lo, ada lo balmi deh gue tu senar senyen lo, aku pernah baca doa, serva baca doa. Adi serva le bivi sura, ho, adi balmi puisi anjani ga, bab jauh dong sura. Payah sih gue pude deh dia deh, di serva beri, nauta serva supiro, masih awu deh, di jah, no. Kuwalan mau, sedawalan mau, baru serva beri, dah beri, tadi ajuh allah, masih robot. Ada lula pelayan mah, tiri. Lo dah beri lo, senar senyian itu, senyian akan bidoa, mana? Bidoa dek aja lo pelayan mah le senyian lo bidoa bisu lo. Di senyian ni nyang, di senyian ni si senkuah, dekosi de. Dah di bini dhamma tiza, dia dekore. Adi dekoga bapsi sedang so. Mijiu, aji je, donglu caw caw doa sih deh. Mijiu a donglu deh deh. Nam mijiu donglu deh doa jang. Atna ni le aji je tuat deh deh. Mijiu donglu dah go belum yang jauh dah dong selam. Yang sopia hot dah, no belum hot dah dong selam. Janji selu selu deh deh. Janji segap lu selu di lu selu mah boh no. Biro si zong lu selu deh deh. Si zong ada di lu selu mah boh. No ada aw selu mah. No jahal lu cah lu lu jauh macam ni le. Nale lu mah boh. Hola. Ada urut lebih lo, adun ni dah aji je, thod. Ada urut lagi dia adu jangan, bahap sih dong sura. Oh, di bengkalam jasa apa? Oh, ramah di biru bida dega, balu ni lo. Songkan ni jara, adi cima. Hola, dia apa yang orang tu buat orang dia bermu ni mawat ayen he, senar ni lah, senyen ni lah. Adi senar senyen ni, dia ada kujang,
มีจีก็จีเจ็ดเหล่าเดมีจีเหล่าเดด้วยจังไอ้ที่มาส่งกับพวกเดือดเดือดส่งโอเร่เฮโอเร่เต่าเยโอเร่กงลงเซโอเร่ซีโอเร่กงควายเร่เด้พวกมึงยังจะกูจีว่าเลยลุยเลยแบบกงลงเลยจ้ากูจะได้จีเจ็บเสร็จแต่อันนั้นยังเร่เร่ลุยที่เราจีเหล่าเดคำดูอยู่บ่ไอ้เราเนี่ยกงลงเจ้าแล้วพี่ลมยาสวาพยาสิโอกงสู้วิจารเร่เร่ไอ้ที่เป็นกระดามยาสวาพยาสิโอสู้วิบิดามยาสวาพยา ที่ลมยี่จีเหล่าด่าที่วิโรจน์ด้วยสู้บ่ละก้ามบ่ละเมียเมียเราไม่ยอมสวาพยาป้ามาปูเป็นมันได้ใจเนี่ยแต่พยาสิ่งที่เอกันเชื่อในเมลุงอาบยาดีเปิกเกเรตุ้มเบียร์ยาเตี้ยก็พยาพิจารณาหนีลังกองปารมีเดียริโกเส้นนั้นเส้นเย็นเนี่ยนั้นเส้นเย็นมุ่ยส่วนตัดดีจังที่กว่ามีจีต้องเหล่าด่าเหล่าด่ามาน่าเหล่ากระเดะตัดตองดองเหล่าเดเร่น่าเหล่าด่าถ้าเป็นแต่บางตัวของเราไม่มีเด็ดลงงานเนี่ยก็ เราไม่รู้เราไม่รู้สิ่งนั้นเนี่ยตรงมาเราตบว่าเราก็จะรู้ดีมาพิวอะดีมาไม่พิวรู้ก็ไม่ยากเราก็ว่าการเราได้เนาะแต่ตอนเราได้รู้สูเลยเนาะเพราะเราส่วนอันนั้นดีสิ่งเดียร์ได้เลยชุดอะไรกูแต่ดีเลยท่าเดียร์ชุดอะไรกูเองก็เลี้ยงกลีบย้อนเนี่ยละเอาละแล้วดีเราส่วนอันสิ่งเดียร์ได้กูเจ็บไหมชุดลูกเสียกูหาไม่ยากที่จะทำมือจูชิมือไม่ยากในมือบุล่ะยากในเนี่ยน้องสาว ที่ก็ลุล่าเดจูจีจูการอที่บอกว่าวุฒิเขาเชื่อเงี้ยบีรอชันนั้นเดชันนั้นมันก็ใช้ชีวะไปเขาเดมุล่ะที่ก็ช่วยเจ้าก็เอร่าไปเป็นลูกก็มีเด็กลูกกูไปลูกตีพิเศษกันบุก็มีเด็กช่วยเจ้าชีวะการอเป็นลองยี่จีเลยที่ก็มีเด็กช่วยเจ้าการอทุกข้าชั่วโบไปแล้วทุกข้าก็ที่ขันอากูยี่ไปที่ขันอาพ่อแม่ยูฮะทุกข้าไปเขาเดมุล่ะแล้วถ้าจะทุกข้าช่วยเงี้ยกูยินยอมบีรอแต่การมารู้สิ่งนี้ด้วยฮะจูซาจะไปเป็นลูกกูจูซาไม่รู้ ปารมีเอลล์อันดับปารมีสุดาสัสยินดีกับปัจจุบันเราเมียเมียตุรุเยลลงงาปรมานะกามปารมีเมียเมียตุรุเยลลงงาเมียเมียตุรุเยลลงงาเมียเมียตุรุเยลลงเมียเมียเดลลงที่นี่อันเช่นปาราสุเรนิบันดีอุดอตฟักกังโกชาวอัมปูนัยเนลลูเดมุลเลปารมีเฮียละถ้าจะเมียเมียเดที่ลงงานสิ่งที่เสียนิบันดีอุดอตฟักกังตัวข้าคดีนี้ยาตฟักกันที่อุดอตเนบะ ถ้ากูอยากสิอยากสิในเนี่ยปารมีเดียร์กูส่งอาชีพเดียร์เช่นเช่นจู่กูอัดทบีรับชีวิตจะเป็นมลูละโลวาเร่ถ้าอย่างที่นี่เลยเว้อารมณ์ต่อไปแต่บางตัวก็อนุเบกขาเดียร์เนี่ยปัตตาบีรอดานาจูจินโยกเกจามิโนถ้าอย่างเซนยาได้ในแล้วดานาตีละนี่คำว่าเปียญาวุริยาคันดิติสะเดียร์เมตตาอุเบกขาสุเรปารมีเสวะกูนายูจินโยกเกจาร์เดมัตตาเกจาร์เด กูดูดูเลยอ่ะมีอะไรที่การมาดูยึดตั้งแต่มาสิบวิธามเชื่อเด็กบ่เราก็เสร็จแล้วบีโร่ต้องใช้ในมุมโลกละเราว่าเรื่องถ้าจะไปแต่บางตัวก็โน้ตีปารมีชุดเอ็มยี่เมียตัวยึดลงงานยี่เมียเดลลงในวันที่อุตตรภักกังกูจะอ่อนโปนัยเนี่ยทีมยี่เมียเดลลงงานสิ่งก็ช่วยชีวิตมีจุดอัตโตบีโร่ในวันที่อุตตรภักกังกูแต่ละหน่วยงานเนี่ยตัวเราต้องดิบเชื่อว่าสิลูกนะอุจินดูสานับอยู่บีโร่นะปารมีเสวะเดียกู อันนี้ดาบุญเชื่อสงฆ์ตาเจียวเนาะหัวดูตาบะเมงลาระกันดูตาบะเทวดาตาบะบุรานุวาวีนัตราตุขีบุญดุดีหัวดูตาบะเมงลาระกันดูตาบะเทวดาตาบะธรรมานุวาวีนัตราตุขีบุญดุดีหัวดูตาบะเมงลาระกันดูตาบะเทวดาตาบะดังานุวาวีนัตราตุขีบุญดุดี เดี๋ยวมากันเดี๋ยวนะพี่ตาบ่าวตัวของดูซาดาอารมณ์ดาวตาดวงนันดารูอาตาบะเมงลาโลกีโลกุตระก้องสุดเดียเมงลาวาวาดีบัวดูก้องสวามาดีพิจดามุจาวาสีเดรีตาบะเทวดามิมิโรคณะกุมาสังเจนเดียกุณฑลนะมิมิโรอิมาสังเจนเดียกุณฑลนะมิมิโรตานะมิมิโรกวามาสังเจสังเจนเดียกุณฑลนามยันนะก้องนะปองโลกาเลเวรักกันดูก้องสวามาดีสังโชดมุนัยญาวาสีเดรี ตาบะโบราณุวาวีนะเก่งกว่าลูเดชุมังกรปุ่นน้องมูจาเรศุตรุตาบะพยัญชนะกรมยัดดุเยตโกติโซอนุโบโดดุจังละกาวตาบะธรรมานุวาวีนะเมลีดันภูรีดันนิบัมเดียดิวสวัสดิ์เสด็จดอดเดียดรมยัดดุเยตโกติโซอนุโบโดดุจังละกาวตาบะตังานุวาวีนะเมกะทันลียาวเปลตันลียาวสวัสดิ์เสียดอดเรียตังาเชมยัดดุเนตโก ตีลาโกตมาดีกุมเชียงโกนุเนปจีจงนมุจาเดตมุติตังกาเชียงกงเชียงยาบ่าวนุเยตโกติโซอนุโบโดดุจังละกาวตราเนยอนยาวาเบกามเซนเชียงชีไรเชียงชีไรทุกขีโกสิเนปยาจามาชันดาเยชียาโกนี
Bhavadu kaunso amadvi pshidha muja vaji tati. เสียรพยาธรรมบุษาลุเรงเวมสักกะมีอลุเชียนเมียเซงโกจัญญาเวมผู่บาพยาอุตตระทรงกมณีตุวนามุเนมาจ้องซอลุลุเรงเยอลุรงเวจัตงาตองอู้อองโมตัยดอซันซันเยมีตาสุจ้องซอลุลุเรงเยอลุรงเวจัตตองอู้อองตองอู้อองตูเวนดอซันนาเมมีตาสุมาจ้องซอลุลุเรงเยอลุรงเวจัตตองกวนลุนตูมีวะนะบายีซุเยมะเงมีตาสุมาอลุรงเวจัตตอง ကိုမြင့်သောမခင်အီအောင်တောင်းကောင်းဆက်ဝေမိသားစုမှာចောင်းဆောင်းလို့လူရရဲ့အလူရောင်ွေကျက်ငါတော်ဟာဆရာတော်ရှင်သူမြတ်ထံသို့ဆက်ကလူရမှာဖြစ်ပါရဲ့ရှင်ယူတီစွာလျှောက်ထားအပ်ပါရဲ့ဖျားစပုတိတိဗိမ္မာနောကြီး၌ပါရမီစေဘာမြတ်တရားဒေသနာတော်များဆေညတာပူဇော်ခြင်းမအပ်တော့ဓမ္မဝဇာဒုတိယပွဲယနေ့နောက်ဆုံးအောင်ပွဲညရင် ဥပိ္ခာပါရမီတရားတော်မြတ်ကြီးကိုချီးမြှင့်တော်မူခဲ့သည့်ကျေးဇူးတော်ရှင်အရှင်ဥတ္တမသစ္စာရွှေစီဆရာတော်ရှင်သူမြတ်အားတရားတော်ကိုပူဇော်တော်အားဖြင့်တရားပွဲမတီလူငွေနှင့်ဓမ္မမိတ်ဆွေတည်တည်တို့မှနဝကမ္မဓမ္မဝဇာလူတော်ငယ်များယနေ့ညခနေ့အသာသမီးတရားနာပရိသတ်အပေါင်းတို့၏လူရန်ငွေအစုစုတို့အားကပိယကာရကမတဆင်လှူဒန်းပူဇော်ခွင့်ပြုပါယံလျှောက်ထားအပ်ပါရဖျား ဆရာတော်ဤကပိယကာရကဖြစ်စပုတိတိဗိမ္မာမဥသိအားရှိဥသက်ထွန်းမှဆောင်ရွက်ပေးပါယံလေးစားစွာဖိတ်ကြားအပ်ပါရရှင်ဓမ္မပူဇာလူရမ်းမိအစီအစဉ်အရဆရာတော်ရှင်သူမြတ်အားမတီလူရှင်များဖြစ်ကြပါသောနှစ်ဖက်သောမိဘများကိုမှုထား၍ဒေါက်တာရဲထွတ်ဦးခလေးအထုကုဆရာဝန်ကြီးဒေါ်ချိုချိုထွန်းတာတိမောင်ကျော်ရဲသူတမိမယူမုံမုံဦးတားငယ်မောင်စီသူရဲထွတ်ရွှေခန့်ကိုစေဆိုင်မိသားစုမှ မတီဓမ္မပူဇာလူရန်ငွေ9သိန်းကျက်နှင့်ဦးဝင်းနိုင်ဒေါ်မိမိခိုင်မိသားစုမှဓမ္မပူဇာလူရန်ငွေ3သိန်း၊ဦးတင်ဆန်းဒေါ်အောင်မလွင်၊တားဒေါက်တာရဲတီဟာကျော်၊တမီဒေါက်တာယူဝတင်၊တားမောင်ပြဖြိုးတင်မိသားစုမှဓမ္မပူဇာလူရန်ငွေ3သိန်းကျက်နှင့်ယနေ့ည9000တားသမီးတရားနာပရိသတ်ပေါင်းမှစုပေါင်းဓမ္မပူဇာလူရန်ငွေ ရှင်ဤညာဤစုစုပေါင်းဓမ္မပူဇာလူရန်ငွေပေါင်းမှာ19သိန်း1963ကျပ်ဖြစ်ပါရဖျားမှန်လာပါဖျားယနေ့ဖြစ်လို့လှူဒန်းကြပါသောကောင်းမှုကုသိုလ်အဖို့တို့အားမြားတတဝများထထူထမျှညီတူညီမျှရကြပါယံအမြတမ်းပေးဝေတာရုအနုမောဒနာခေါ်ဆိုနိုင်ရန်အတွက် ဆရာတော်ရှင်သူမြတ်မှာရေဆက်သုံးချတရားချင်းမြင့်ပေးသနာတော်မူပါယံယူတီစွာတောင်းပန်လျှောက်ထားအပ်ပါရဖျားအလုံးရေဆက်သုံးချအမြတ်တမ်းပေးဝေကြရအောင်မိမိတို့ပြုလုပ်တာတဲ့ကုသိုလ်ကောင်းမှုအစုစုကိုအာယုံပြုပြီးတော့ဤကုသိုလ်ကောင်းမှုအစုစုရဲ့ဆွမ်းတတ္တိကြောင့်မညံ့ပညာမြင့်နိဗ္ဗာန်ကိုလင်မြန်ထောက်ချောင်းမျက်မှောက်ပြုရစေလို့ဆုတောင်းကြမယ်အားလုံးသောတတ်တော်အနန္တကုသိုလ်ကောင်းမှုရဲ့အဖ
อัญญาตัญญาปิวิชาเมอโลญญญะไลสุจายะอะศีลเพยะเพยะตะบี้โดโตติสินเนยะคุสินเนยะคุธัมมาทานะธัมมาทานะธัมมาบูชาธัมมตวนะธัมมาเจตนาเตยะอะลูเตยะอะลูปิหลุจายะปิหลุจายะอิเฉิงคานะ สอนอาชีวะเมตตุรันยะโตทานกุโตทานกุโตสัตติยะโตสัตติยะโตทีละกุโตทีละกุโตเตยะรอเมกุเตยะรอเมกุนายุยะโต
Dhammatavana Bhavana Kudu Ikedu Nyamyato Kudu Kamu Susurogo Pilojavago I Ashyampya Ikamu Ikuduro I Aswantadija Benyam Phunya Yanevango Lemyan Tocha Nyamapyua Valu I Ashyampya Ikamu Ikuduro I Kuvagago Atatensha Shimashipshikongno Kuvamiva Sumyotajinu'a Sathayui Taungzatapu Chinlikongto Tadawa Nandaru'a Tadu Dhamya Piwi Ngavai Amya Yajayui Kose Napsha Chyamma Chanda Chadi Pshitya Pajito Halo Chacha Dhamya Amya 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 Shura Muja Vaguno Tadu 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 Halo Chacha Dhamya Amya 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 Shura Muja Vaguno Tadu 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 Halo Chacha Dhamya Amya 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 Shura Muja Vaguno Tadu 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 Halo Kusinipya Jamma Chanda Jamma Sih